အားလုံးမင်္ဂလာပါဒီနေ့ကဒီဇင်ဘာလ29ရက်နေ့တောက်ကြာနေ့ကျွန်တော်ရညပိုင်းလိုက်ရှုလေးစပါပြီအားလုံးမင်္ဂလာဒီနေ့ကတော့ဒါ Passion of the Year ကိုစဉ်းစားကျွန်တော်တို့ပြောဆိုကြမှာပါ Passion of the Year မှာဒီနေ့ကကျွန်တော်တို့ပြောထားသလိုပဲအများဆုံးfavor ဖြစ်တဲ့ vote ကတော့ညီနောင်သုံးဘွယ်ပါအဲ့တော့ညီနောင်သုံးဘွယ်ရဲ့ဒါစေဦးစီးချုပ်တွေကဒါ percent of the year ပါပဲပြီးတော့ဒုတိယ favor ဖြစ်ဆိုတော့ဘုကျုံမာဝီပါဒါအများဆုံး favor ဖြစ်တဲ့ဒီပါအဲ့ဒီ theme မှာမှနောက်တစ်ခါဘုဇုကမောဒါတော့သူကစီစီချုပ်များရေစီစီချုပ်ဖြစ်စေချင်တာကဘုဇုကမောပေါ့အဲ့တော့သိကြတဲ့ Person of the Year ဘုဇုမာဝီကိုမဲပြီးရင်ကောင်းမလားဒါမြောက်ပိုင်းသုံးဘက်ကိုပြီးရင်ကောင်းမလားပေါ့နော်ဒါအများဆုံး favor ဖြစ်တဲ့အများလက်ခံနေအပြောင်းလဲတဲ့မှာ Person of the Year ပေါ့နော်ဒါကိုကျွန်တော်တို့ဆွေးနွေးကြမှာပါ။အားလုံးမင်္ဂလာပါ။တော်လိုက်ရတော့ဒါအချိန်ဟုန်နဲ့သွားနေတာပါပဲ။နော်လုံးစရာရှိတာလုံးနေတာပဲ။ဒီအုပ်ချုပ်ရေးတွေမှာလည်းပုတ်တိုင်မှုတွေရှိနေတာပဲ။အဲ့တော့သူနေမင်းနဲ့သူတော့ဒါအချို့ရရနေရတဲ့ကူကိုတိဆောင်နေကြတာပါပဲ။အဲ့တော့အများစုနဲ့အနည်းစုပေါ့နော်။အဲ့ဒါမျိုးတွေတော့ကွဲလွဲတာတွေတော့ရှိမှာပေါ့။နောက်ပြီးတော့ဟိုတင်းကအစထွက်ပြီးဆိုရင်လည်းဒီအတင်းအစကိုကောက်ယူပြီးတော့ဒီရစကားနဲ့ပြောရင်ဖွားမယ်လူတွေကလည်းအဆင်သင့်ပဲလေ။တိုက်ခိုက်မှုစောင့်နေတဲ့လူတွေကလည်းဒီအချက်တခုရပြီဆိုရင်ဒါကိုရည်စုံရည်ပိုင်းလိုက်ပြီးတော့ဒါဖွားမယ်ဆိုတာမျိုးတွေကလည်းရှိနေတာပဲအဲ့တော့ဘယ်သူဖွားဖွားမဖွားဖွားကိုမှန်နေဖို့ပဲလိုတာလေကိုကကိုမှန်တရားမှယက်တည်နေဖို့ပဲလိုတာအဲ့ဒီယက်တည်နေမှုကမြေပြင်နဲ့တိုင်းဆက်ဆက်မှုရှိဖို့ပဲလိုတာပေါ့အဲ့တော့အဲ့လိုကနေပြီးတော့ဒါပုတ်တိုင်မှုတွေကတော့ရှိနေမှာပါပဲဒါဂူလိုအောင်မြင်နေတဲ့အနေအထားမှာကြီးစက်တင်းစုံနဲ့ဟုတ်ကဲ့ပါဂျန်နရီချက်တင်းစုံကိုပါဆက်ဖို့ကြီးရအဲ့တော့တော်လိုင်းရေးလုပ်နေတဲ့လူအားလုံးမဲပေးပါတယ်အဲ့တော့ဒီ el passing of the year ကိုကျွန်တော်တို့ကအများဆုံး favor ပေးထားတာကညီနောင်မမိတ်သုံးဘွယ်ပါပြီးတော့ပုဂံမာဝီပါပုဂျုံမာဝီဘာသူရဲ့စကားတွေကပြည်သူရဲ့တဲ့နှလုံးတွေကိုသူရဲ့လှုပ်ရက်တွေကလှုပ်ရက်ပါပါပါတယ်။တိမ်ကြုံရယူနိုင်တယ်။ပုဂျုံထုံမြတ်ပုဂျုံကမော်နဲ့ပုဂူကိုထုံမြတ်နိုင်ကပူတွေပါတယ်ဟုတ်ကဲ့ပါ။ဒီနေ့ဒီတန်လေးလေးစုစုကတာပုံကြော်လာမှသိနော်။အဲ့တော့ဒါကျွန်တော်တို့မဲပေးကြအောင်တော့တခြားအစိုးတင်သွင်းမဲ့အဖွဲ့တွေကလည်းအများကြီးရှိဖို့လိုအပ်တာပေါ့လေအဲ့တော့မြေပြင်မှာရှိတဲ့အဖွဲ့တွေအားလုံးကလည်းဒါ Passion of the Year မှာပါဝင်ဖို့လိုပါတယ်အဲ့တော့တော်လည်းရည်ရသဘောတရားဒီဥဆောင်ပြီးတော့စီယုံဖို့အဖွဲတစ်ဖွဲ့ဆိုတာရှိလာတာပါပဲအဲ့ဒီဥဆောင်စီယုံတဲ့အဖွဲတစ်ဖွဲ့ကနေပြီးတော့ဥဆောင်စီယုံတဲ့နေရာမှာပဲ
ဟောဒီဥဆောင်စီးရုံတဲ့အခါမှာပြောဆိုဆက်ဆံနေနေရမှာဒီအမာယွင်းတွေတို့ဒီမဟုတ်ရည်မကျေနပ်မှုတွေမကျေလည်မှုတွေဆိုတာတော့အကုန်လုံးရှင်းနေပါပဲဒါတော့အမြင်ရှင်းနေပါနော်အနေနဲ့များပဲအော်အနေနဲ့များတော့ဒါဖြစ်နေပါပဲသူစစ်ဦးစီချုပ်ပါတယ်ဟုတ်ကဲ့ပါအဲ့တော့နှစ်ကုံသုံးသက်ချက်လေးကတော့ဒါပြောရမယ်ဆိုရင်ကျွန်တော်တို့ရင်ဆိုင်နေရတဲ့ရန်သူအင်အားကြီးနေလာတယ်။ကျွန်တော်တို့ရင်ဆိုင်ရတဲ့ရန်သူကတိုက်ပွဲတိုင်းမှာအလဲလဲပြူပြူရှုံနေတယ်။သူတို့ဘက်ကရန်သူဘက်ကလူတွေလက်နက်ချအလင်းဝင်မှုတွေအများကြီးဖြစ်နေတယ်။အချိန်မုန်းခံရတာတွေအများကြီးဖြစ်နေတယ်။စစ်စခန်းတွေအများကြီးလက်လွတ်ဆုံးရှုံးရတယ်။သူတို့ဘက်ကဘုံမှုချုပ်လည်းပဲအထိစာဆုံးမှုတွေဘုံကြီးလည်းပဲတိုင်ရင်မှုပြူဟာမှုစစ်ဦးစီးပရမတန်စစ်တီကိုကြာဆုံးမှုတွေဖြစ်လာနေတယ်။တိုင်ရင်လိုက်ထွက်ပြေးတာတွေလက်နက်ချတာတွေဖြစ်နေတယ်။ပြီးတော့သူတို့ဘက်ကလက်နက်ခင်းရည်တွေအမြောက်များကျွန်တော်တို့ဘက်ကဒီဖန်စီရမိတယ်။အဲ့တော့နှစ်ကုံသုံးသက်ချက်ကတော့စစ်ရေးအရရန်သူအလဲလဲပြူပြူဖြစ်နေတယ်။အဲ့တော့အဲ့ဒီလဲလဲပြပြဖြစ်နေတဲ့ရန်သူဟာတနိုင်ငံလုံးမှာစစ်မျက်နှာတွေအလုံးပွင့်နေတယ်။အဲ့တော့ရန်သူပွင့်တဲ့စစ်မျက်နှာအလုံးဒီရှမ်းမြောက်ကချင်းချင်းစကိုင်းမကွေးပဲခူးမန္တလေးကရင်ညမုံတနင်္သာရီရခိုင်ချင်းစမျက်နှာမရှိတဲ့နေသေးတာကအေယာဗဒီလောက်ပဲကျန်တော့တာအဲ့တော့ရန်သူဟာတနိုင်ငံလုံးမှာတိုက်ပွဲဆင်နေရပြီအဲ့တော့ကိုတင်နေအောင်လည်းကုသမြတ်အဲ့တော့ဒီ2023ခုနှစ်အတွင်းမှာရန်သူရဲ့လေရင်နဲ့ဘုံကျဲမှုပေါင်းဟာအကြိမ်ရေပေါင်းထောင်နဲ့တောင်နဲ့ချီထောင်နဲ့ချီသွားပြီရန်သူကျဲချတဲ့ဘုံရေအတွက်ကလည်းအလွန်အမြောက်အများဖြစ်နေပြီအဲ့တော့အဲ့ဒါကိုကြည့်ခြင်းအားဖြင့်ရန်သူဟာရန်သူဘက်ကဆုံးရှုံးမှုတွေရန်သူဘက်ကအသုံးပြုတဲ့ခဲယမ်းတွေကြည်ချင်းအားဖြင့်2023အချုပ်ဟာလက်နက်အားကိုးနဲ့စစ်တပ်နဲ့တနတ်နဲ့အာဏာသိမ်းထားတဲ့ရန်သူဟာဆုံးရှုံးမှုတွေအကြီးကြီးဖြစ်နေတယ်အဲ့ဒီထဲမှာမှရန်သူထိန်းချုပ်ထားတဲ့မြို့ပေါင်း20စစောကရန်သူထိန်းချုပ်လို့မရတော့ဘူးအုတ်ချုပ်လို့လည်းမရတော့ဘူးလက်လွတ်ဆုံးရှုံးလိုက်ရပြီအဲ့တော့မြန်မာနိုင်ငံရဲ့မြို့ပေါင်း300နဲ့နှိပါဆိုတော့10ရိုင်ကတုံးနှိပါပေါ့900ရိုင်ကတုံးနဲ့10ရိုင်ကတုံးကြာ900ရိုင်ကတုံးနှိပါရန်သူကလက်လွတ်လိုက်ရပြီအဲ့တော့ဘယ်သူကပဲတတ်တိုက်နော်ကျွန်တော်ပြောတာမြောက်ညီနောင်ဆုံးဘက်ပဲတတ်တိုက်ဟိုဒီဒေသဆိုင်ရာအဖွဲ့အစည်းတွေပဲတက်တိုက်အန်ယူဂျီပဲတက်တိုက်ဘယ်တိုင်းသားပဲတက်တိုက်တစုံလုံးအနေနဲ့ရန်သူဟာဆရာနာရှင်တွေဟာအကြဆုံးများတယ်ဆုံးရှုံးမှုများတယ်သူတို့ရဲ့စခန်းတွေဆုံးရှုံးတာများတယ်ဒါကိုကြည့်ခြင်းအဖြစ်မြန်မာတမိုင်းမှာတစ်ခါမှထီလို့တော့မရဘူးစိတ်ကူးတော့ရင်လို့မရခဲ့တယ်ရန်သူရဲ့အခုလိုဆုံးရှုံးမှုများဖြစ်အောင်2023မှာ
လုံနိုင်နိုင်တာဖြစ်တဲ့အတွက်ဒီရန်သူကိုတိုက်ရင်နိုင်တော့မယ်ဆိုတာကိုပြည်တွင်းကပြည်သူတွေကတော်လှန်ရေးစတဲ့ကယုံကြည်ထားပြီးမယ်လေကမ္ဘာပြည်သူပြည်သားများကိုကျွန်တော်တို့ကလုံပြလိုက်နိုင်တယ်သူတို့ရဲ့စိတ်တွေကိုပြောင်းလဲသွားအောင်လုပ်လိုက်နိုင်တယ်ဒါဟာ2023မှာတွေ့ရတဲ့စိတ်ရည်အနေထားပဲကျန်တာကတော့ NUG နဲ့ပူးပေါင်းတာ NUG ကဆောင်ရွက်တာဒေသဆိုင်ရာဖွဲ့စည်းတွေဆောင်ရွက်တာတိုင်းသားမဟာမိတ်တွေဆောင်ရွက်တာတိုင်းသားတစ်ဖွဲ့တွေဆောင်ရွက်တာဒီနေရာမှာတော့ကျွန်တော်တို့ဒီ implementation လို့ခေါ်တဲ့ဒီလက်တွေ့အသုံးချတဲ့နေရာမှာတော့ကျွန်တော်တို့ VOD တွေရှိတယ်ပြောဆိုစရာတွေရှိတယ်အငင်းခုံတွေရှိတယ်ဒါပေမဲ့တကယ်တော်လိုင်းရေးတစ်စုံလုံးရဲ့အောင်မြင်မှုကိုစစောကဒီအငင်းပွားနေတဲ့အချက်ရများကတော့အချက်လက်များကတော့မလွမ်းမိုးနိုင်ပါဘူးဥပမာပေါ်တကားတို့ကိစ္စဥပမာကပြောတဲ့ဒီတင်နန်းပေးတဲ့ကိစ္စပြီးတော့လူတိုင်းသားအဖွဲ့တွေအချင်းချင်းကြားထဲမှာရှိနေတဲ့ပြဿနာများနော်သူတို့အချင်းချင်းနဲ့မပြေလည်မှုများဥပမာကရင်မှာဆိုရင်ဒါ BGM နဲ့သူတို့နဲ့မပြေလည်မှုများအဲ့ဒါတွေအားလုံးနောက်တော့ကရင်မှာဆိုရင်လေဒါကိုတူလေးအာမေနဲ့ KNU နဲ့ဖြစ်နေတဲ့ပြဿနာများနော် MOD နဲ့ MRR တွေနဲ့ဖြစ်နေတဲ့ပြဿနာများဒါတွေအားလုံးကဒီစစလုံးကအောင်စစလုံးအောင်မြင်မှုနဲ့ကြီးလာရရင်နော်အဲ့ဒီအငင်းပွားမှုတော့မဟုတ်အဲ့ဒီပฏิပက္ခတော့မဟုတ်အဲ့ဒီပုတ်တိုက်မှုတွေကဒီတော်လန်ရေးအရှိတရားကိုမလွန်မှုနိုင်ပါဘူးအဲ့ဒါကအရှိတရားပါအဲ့တော့အဲ့ဒါကိုမလွန်မှုနိုင်ပါဘူးပြောချင်တာကတော်လန်ရေးကိုပုံဖြတ်ဖို့ဘလောက်ပဲကြိုးစား NUG ကိုဘလောက်ပဲတိုက်ခိုက်နော်အဲ့ဒီလက်ရှိရှိနေတဲ့ရန်သူရဲ့ဘာတော့အခုစိတ်ရင်းမှာရှုံးနေတဲ့ရန်သူဟာကျွန်တော်တို့တိုက်မယ့်ရန်သူလေဘသူကပဲတိုက်ပြီးအဲ့ဒီတိုက်ပြီးတဲ့အဖွဲ့နဲ့ NUG နဲ့စီးလုံးတာနဲ့မစီးလုံးတာအဲ့ဒါခဏဖယ်တာ哦အရှိတရားကကျွန်တော်တို့ရင်ဆိုင်နေရတဲ့ရန်သူအင်အားချင်းနေသွားတယ်အဲ့ဒါတော်လိုင်းရဲ့ကောင်းကျိုးပဲအဲ့တော့တော်လရေးကောင်းကျိုးဟာရန်သူအင်အားမရှိမှကျွန်တော်တို့တော်လရေးကနိုင်ပါလိမ့်အဲ့တော့အဲ့ဒီရန်သူကိုဘယ်သူကပဲဝိုင်းပြီးတိုက်ပြီးဘယ်သူကပဲအင်အားချိနေအောင်လုပ်ပြီးအဲ့ဒီရန်သူလုံးဝပြိုလဲသွားပြီးသူ့တပ်တွေအားလုံးကုန်သွားပြီးယော့သွားပြီးစခန်းတွေပျောက်သွားပြီးဆိုရင်ဒါကျွန်တော်တို့ရဲ့ပထမရည်မှန်းချက်ပန်းတိုင်အောင်မြင်ပြီရန်သူပျောက်သွားပြီးတဲ့အခါမှာဒုတိယရေမှန်းချက်ပန်းနိုင်လာမှာအဲ့ဒါကပါလေဖက်ဒရယ်ကိစ္စလာပါပြီးတော့တနိုင်ငံလုံးကိုစစ်အာဏာရှင်မရှိတဲ့အခါမှာဘယ်လိုပုံစံနဲ့စီစီယုံအုပ်ချုပ်မယ်ဆိုတဲ့အနေထားကိုသွားမှာအပြိုင်နဲ့သွားလို့ရရင်ရမယ်မရရင်လေရန်သူအရင်ပျောက်ဖို့တော့လိုတယ်အဲ့တော့တော်လန်ရေးရဲ့ပန်းတိုင်ဖြစ်တဲ့NUG ကပဲစီယုံပေးစီယုံပေး NUG နဲ့ဒီတိုင်းသားညီနောင်သုံးဘွဲ့ပဲသဘောတူတူမတူတူတော့သူတို့ကပဲ chain of command တစ်ခုတည်းမှာရှိရှိရင်ကောင်းတယ်ရှိတာမရှိတာခဏနေဦးလောလောဆယ်အားလုံးရင်ဆိုင်နေရတဲ့ရန်သူကြောက်ချင်တာကဆရာနာရှင်ဟာ NUG လည်းရင်ဆိုင်နေရတယ်ပကဖတွေလည်းရင်ဆိုင်နေရတယ် PDF တွေလည်းရင်ဆိုင်နေရတယ် ADF တွေလည်းရင်ဆိုင်နေရတယ် BPR တွေလည်းရင်ဆိုင်နေရတယ်ကိုဆောင်ခါတို့လည်းရင်ဆိုင်နေရတယ်ကေ PLE လည်းရင်ဆိုင်နေရတယ်ရှိနေကြတဲ့အဖွဲ့တွေအားလုံးလည်းရင်ဆိုင်နေရတယ်တိုင်းသားတွေအားလုံးလည်းရင်ဆိုင်နေရတယ်ဟောသူကစေအာနာရှင်ကသူကဂျိုကာသူကအားလုံးနဲ့သူကပြဿနာရှိတာအားလုံးကိုသူကထိန်းချုပ်ထားပြီးတော့သူကလိုက်ဖန်လိုက်စီလိုက်ပြီးတိုက်နေတာအဲ့တော့အဲ့ဒီအားလုံးရဲ့ကျန်တဲ့လူတွေအားလုံးကြီးကိုနီကိုဟန်နေဘလို့ပဲစူးစမ်းစူးစမ်းဘလို့ပဲလှုပ်လှုပ်တနိုင်ငံလိုပဲအစိုးရလိုပဲပြောပြောတူးချင်းအစိုးရပဲပြောပြောဟုတ်လူမျိုးတစ်မျိုးရဲ့အစိုးရပဲဘလို့ပဲပြောပြောရှင်ဒီစစ်အာဏာရှင်ဟာအားလုံးနဲ့သူကဟိုအရက်စကားနဲ့ပြောရင်ရန်ဖြစ်နေတာအားလုံးနဲ့သူမတည့်ဘူးအားလုံးနဲ့သူကလိုက်တိုက်နေတာအားလုံးကသူကနှိမ်နေမှုကြိုးစားတာစစ်အာဏာရှင်ကရန်သူများတယ်ဦးကျွန်တော်တို့တော်လှန်နေတဲ့ပြည်သူအားလုံးကသူရန်သူဖြစ်သွားတာတော့စစ်အာဏာရှင်ကသူရင်ဆိုင်ရမယ့်စစ်မျက်နှာကအရန်များတယ်ကျွန်တော်တို့ကကြတော့ရန်သူတယောက်ပဲရှိတယ်လူတိုင်းလူတိုင်းမှာအဖွဲ့တိုင်းအဖွဲ့တိုင်းမှာရန်သူကတယောက်တည်းရှိတယ်အဲ့ဒီရန်သူကဆရာနာရှင်
အဲ့တော့ရန်သူများတဲ့လူနဲ့ရန်သူတယောက်တည်းရှိတဲ့လူနဲ့ပြိုင်ပြီးတိုက်ကြရင်အချိန်တန်ကျရင်ရန်သူများတဲ့လူကသူကစစ်မျက်နှာဖွင့်လာများတယ်တိုက်တဲ့နေရာတွေများတယ်အင်အားတွေခွဲသွားတယ်ကျွန်တော်တို့ကကိုရှိတဲ့အင်အားနဲ့သူ့ကိုတိုက်ရုံပဲအဲ့လိုတိုက်တဲ့နေရာမှာကဏ္ဍတော်ကရှိနေတယ်ကျွန်တော်တို့လိုပဲဘေးကကျွန်တော်တို့လုံပန်ကိုင်ဖက်တွေအားလုံးကကျွန်တော်တို့ရန်သူမဟုတ်ဘူးကျွန်တော်တို့အချင်းချင်းတွဲတိုက်လို့ရရင်တိုက်မယ်မတိုက်လို့မရရင်လည်းသူ့ကိစ္စသူ့ကသူတိုက်ကိုလည်းကိုကကိုတိုက်တယောက်တော့ရန်ဖြစ်စရာမလိုရန်လို့စရာမလိုဘူးဒီလိုပုံစံနဲ့ပဲကိုရန်သူကိုကိုရင်ရှင်းထုတ်လိုက်မယ်အဲ့လိုပုံစံနဲ့စဉ်းစားရင်အဲ့လိုပုံစံနဲ့စဉ်းစားရင်2023ဒီအောင်ပြင်းတယ်အဲ့ဒါကို NUG ကိုတိုက်ခိုက်ခြင်းနဲ့လူတွေ NUG အဲ့ဒါတွေသုံးကြတာမကြတာခဏပြီးဖယ်တာရန်သူကြာဆုံးနေတာတော့အမှန်ပဲအဲ့တော့ NUG မတိုက်လို့သူကသူတိုက်ရင်သူယူလေအဲ့ဒါကိုလည်းဘသူမှမနာလို့မဖြစ်သလိုဘသူမှမလဲဒါကိုအပြစ်လည်းပြောနေတာမဟုတ်ဘူးပြောချင်တာက NUG ကိုတိုက်ခိုက်ခြင်းနဲ့လူတွေကပဲအပြစ်ထိုင်ပြောနေတာကျန်တဲ့လူအားလုံးကစစ်အာဏာရှင်ကိုဝိုင်းတိုက်ပြီးလို့တွေအကုန်လုံးကျေးဇူးတင်နေတာအကုန်လုံးပြောနေကြတာအဲ့တော့တစ်စုံလုံးအနေနဲ့စဉ်းစားရင်တစ်စုံလုံးအနေနဲ့စဉ်းစားရင်ဒါဆိုရင်မေးစရာတစ်ခုရှိလာတယ်အန်ယူဂျီကိုတိုက်ခိုက်တဲ့လူတွေတကူမိတ်နေတာတကူကိုကျွန်တော်ကထောက်ပြမှာဒီနေ့စစောကတော့တယောက်ရေးလာတာကျွန်တော်တွေ့လိုက်သေးတယ်ကျွန်တော်ကမဘလောက်ပါဘူးအဲ့လောက်ရေးရင်မဘလောက်ဘူးအန်ယူဂျီကအသုံးမကျဘူးပေါ့နော်သူရေးလာတာကျွန်တော်အပေါ်ကိုပြလှန်လို့ရမှတင်တယ်သူရေးလာတာလေးစားမှာပါမှာစစောကျတဲ့တယောက်ရေးလာတာကျွန်တော်တွေ့လိုက်တယ်ကျွန်တော်ကလည်းအပေါ်ပြတင်လို့မရဘူးသူကတယ်လီဖုန်းမှာကောင်းတယ်ပုတ်လိုက်လို့လို့လေးအဲ့တော့ဟုတ်တယောက်ရေးပြန်ပြီဆေးရကောင်စီနဲ့အန်ယူဂျီနဲ့ပါတူလေအဲ့ဒါမှမသိဘူးဆိုရင်လေမကွန်မန့်မလုပ်ပါနဲ့တော့အေးစေးအိမ်မှာပြန်အိတ်နေလိုက်တော့နော်အဲ့လိုရေးတဲ့လူကိုကျွန်တော်ကပြောချင်တာကကျွန်တော်ရမှုပဲလုပ်လိုက်မယ်ဘလောက်မလုပ်သေးဘူးအဲ့ဒါအဲ့လောက်မှမသိဘူးဆိုရင်ကိုယ့်အိမ်မှာကိုပြန်အိတ်နေလိုက်တော့တော့မို့ရင်လေတို့ဒီစစ်တပ်ကကဒက်တွေခေါ်နေတယ်ဒီမှာတို့စစ်တပ်မှာဘူရီလိုနေတယ်ပြန်မဘူသွားလောက်ကအဲ့ဒါဆိုရင်အန်ယူဂျီနဲ့စစ်ကောင်စီဘာတကွာသလဲဆိုတာကိုယ်တိုင်ကိုတွေ့ခံစားရလိမ့်မယ်အဲ့တော့ကျွန်တော်ရွေးပြောတာမဟုတ်ဘူးဒါအမှန်ပြောတာအန်ယူဂျီကိုမကောင်းဘူးစစ်ကောင်စီနဲ့ဘာကွာလဲလို့ထင်နေဆိုရင်ကိုကိုတိုင်သိရဖို့အတွက်ဦးစစ်တပ်ကနေပြီးတော့စစ်ကောင်စီဘက်ကဘူလောင်းနေခေါ်နေတယ်အဲ့မှာတောက်ပြီးတော့ရှောက်လိုက်အဲဝင်ကြည့်လိုက်အဲ့ဒီချိန်ကျရင်ဘာကွာလဲသိသွားမယ်အခုလိုများပြန်ပြောလို့ရမလားလို့အဲ့တော့ဘာကွာလဲဆိုတာသိရဲ့သားနဲ့ကိုလမ်းပြောနေလို့ကျွန်တော်ကရှင်းပြလိုက်တာအဲ့ဒီ NUG ကိုတိုက်ခတ်တဲ့လူတွေတခုံးကျွန်တော်ပြောခြင်းတယ်သူတို့မသိတဲ့တစ်ချက်ပလားသိရဲ့သားနဲ့ပြောနေတာလားဆိုတော့ကျွန်တော်ကထောက်ပြခြင်းတာတစ်ချက်ရှိတယ်ကဲတစုံလုံးအနေနဲ့ဦးကျွန်တော်စောစောတွက်ပြသလိုနော်ဒါကစစ်တပ်ပေါ့နော်ဒီအနားမှာရှိတဲ့အရာတွေအားလုံးပေါ့နော်ဒီနားမှာရှိတဲ့အရာတွေအားလုံးဒါပေါ့ပေါ့ရှိသမျှအရာအားလုံးဒါတွေအားလုံးကကျွန်တော်တို့တော်လိုင်းသမားတွေဒါပေမဲ့အဲ့ဒီဒီစစ်တပ်ကြီးကိုကျွန်တော်တို့ဝိုင်းတိုက်ကြတာဘသူတိုက်လာအဲ့လောက်ကြီးတဲ့စစ်တပ်ကြီးကဒီလောက်ပဲကျန်တော့တယ်နှစ်ခုရှင်းကြည့်နော်ငါကဒီလောက်ကြီးတယ်အခု2023မှာဝိုင်းတိုက်လိုက်ရဒီလောက်ပဲကျန်တော့တယ်2024မှာဒီလောက်ပဲကြံအောင်ကျွန်တော်တို့လုပ်မှာ2025မှာလုံးဝပျောက်သွားအောင်လုပ်လိုက်မှာဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့မှာ၄ခုချတာမှာ2021အာနာသိမ့်တဲ့အချိန်မှာဒီလောက်ကြီးရှိတယ်ဒီလောက်ကြီးတယ်သူကတော်တော်ပြပြကြီးပေါ့ဗျာနောက်မှလည်းဒီလောက်ကြီးရှိမှာပေါ့ဗျာနော်တို့ကြီးကြီးရှိတာတို့ကြည့်ကြည့်ရှိနေတယ်။အဲ့ကနေကျွန်တော်တို့2023မှာကျွန်တော်ဝိုင်းတိုက်ထည့်လိုက်တာ။2020မှာဒီလောက်ကြံတာပေါ့။2023အစမှာဒီလောက်ကြံတယ်။ဒီ site လောက်ကြံတယ်။ကျွန်တော်မှာရှိတာလေးနဲ့ကျွန်တော်ဥပမာပေးနေတာ။အခု2023ကိုမှာဒီလောက်တည်းပဲရှိတော့တယ်။အဲ့ဒီကနေမှာကျွန်တော်တို့တဖြည်းဖြည်းနဲ့ဥတိုက်လိုက်တာဒီလောက်ထူရောက်လာတော့မယ်။2000
23အကုန်မှာအခုဒီဇင်ဘာလ29ရက်မှာရန်သူကအဲ့လောက်အေးအားသေးသွားပြီ2024အကုန်2025အစမှာဒီလောက်ပဲကြာအောင်ကျွန်တော်လုပ်မယ်သေးသေးလေးပဲကြာတော့မယ်ပြီးသွားရင်2025မှာလုံးဝပျောက်သွားမှာအဲ့တော့အန်ယူဂျီကိုမကောင်းဝေဖန်တဲ့လူတွေကိုကျွန်တော်ကပြောချင်တာဆရာတို့များများဝေဖန်လေစစ်ကောင်စီကသေးလာလေဆရာတို့ထပ်ပြီးဝေဖန်လေအန်ယူဂျီကိုမကောင်းပြောလေစစ်ကောင်စီပြောက်သွားလေအဓိကနဲ့သာမညကိုခွဲခြားဖို့ပြောတာဦးမင်းကဖြစ်တဲ့ကိစ္စကတော်လွေးတစုံလုံးနဲ့မဟုတ်ဘူးဒါတစိမ့်တပိုင်းအန်ယူဂျီကိုပြောတာအဲ့ဒါနဲ့အန်ယူဂျီကောင်းတာမကောင်းတာဘာမှမဆိုင်ဘူးအဲ့တော့ဆရာတို့များများအန်ယူဂျီကိုအသုံးမကျဘူးတိုက်ခိုက်လေစစ်ကောင်စီအင်အားနှင်းသွားလိမ့်မယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့ main ကပါလေပြည်သူတွေအားလုံးလိုချင်တာအခုနံပါတ်1ချက်ပါလေစစ်ကောင်စီအရင်ပျောက်စေချင်တာဘာကြောက်လဲဒီမိုကရေစီကောင်းလားမကောင်းလားမသိဘူးဖက်ဒရယ်ကောင်းလားမကောင်းလားမသိဘူးဒါတွေကတော့ပြောနေတာပေါ့ဒီမိုကရေစီနိုင်ငံတွေမှာဒါပေမဲ့လက်ရှိကတော့စစ်ကောင်စီမကောင်းတာတော့လူတိုင်းသိတယ်။ဒါပြလို့လေအဲ့ဒီစစ်ကောင်စီကကိုယ့်ကိုလာဖမ်းနေတာ။ကိုယ့်ကိုညှဉ်းပန်းနေတာ။ကိုယ့်ကိုနှိပ်စက်နေတာ။ကိုယ့်ကိုပါဇက်ပိတ်နေတာ။ကိုယ့်စီးပွားကိုယ့်ကိုစီးပွားဖျက်နေတာ။အခက်မသိရင်ကိုယ့်ကိုပါအသက်ရနေရပါရှာတာ။မီးရှို့နေတာ။ဘုံကျဲနေတာ။အဲ့တော့ခရတော်ကတိုင်းသားကောင်းဆောင်တွေနဲ့အန်လူကြီးကတော့ဘုံကျဲနေတာမဟုတ်ဘူး။တိုင်းသားကောင်းဆောင်တွေနဲ့ဒီတိုင်းသားအဖွဲ့တွေနဲ့ဒီအန်ယူဂျီကပြည်သူတွေကိုတွေ့ခဲ့ရပားရိုက်နားရိုက်ဖန်စီနှိမ့်ဆက်နှိမ့်ဆက်ညှဉ်းပန်းကြီးတွေလုပ်ပြီးတော့ဖန်စီနှိမ့်ဆက်နေတာမဟုတ်ဘူးအဲ့ဒီတိုင်းသားကောင်းဆောင်တွေနဲ့ MOD ကတိုင်းပြည်စီးပွားရေးတစ်ခုလုံးကိုလည်းစုပ်ပြအောင်လုပ်ထားတာမဟုတ်ဘူးဒေါ်လာဈေးတက်အောင်လည်းလုပ်ထားတာမဟုတ်ဘူးကုန်စင်လုံးကြီးအောင်လည်းလုပ်ထားတာမဟုတ်ဘူးတိုင်းပြည်မှာစီမရှိအောင်လည်းလုပ်ထားတာမဟုတ်ဘူးစီတန်းစီနေအောင်လုပ်ထားတာလည်းမဟုတ်ဘူးလူတွေကိုအကြောက်တရားတွေနဲ့အမိတ်ပေးပြီးအခွန်လဲဆောင်ခိုင်းနေတာမဟုတ်ဘူးတကယ်လည်းလုပ်နေတာကစစ်ကောင်စီကလုပ်နေတာအဲ့တော့ကိုလုံနေတဲ့လူကိုကြောက်နေရတဲ့လူပျောက်သွားဖို့ကပြည်သူကပူကြိုက်တာအဲ့တော့အဲ့ဒီရဲ့အရေးကြီးတဲ့အချက်ဖြစ်တဲ့စစ်ကောင်စီသေးသွားပြီစစ်ကောင်စီသေးသွားပြီအာဘူဒီတို့ခင်မမပြောတာဖက်ဒရယ်အစိုးရလားပြည်နယ်အစိုးရလားဆိုတာကိုဖြေသွားတဲ့ချင်းနဲ့ဖက်ဒရယ်အစိုးရလို့ပဲဖြေမှာပါအဲ့တော့တေးသွားပြီအဲ့တော့တေးတာကိုအန်ယူညီနောင်သုံးဖို့ကပဲတိုက်တိုက်ဗိုလ်ချုပ်မာဝီတို့ကပဲတိုက်တိုက်ချင်းကပဲတိုက်တိုက် KNU ကပဲတိုက်တိုက်တမဟာရီကပဲတိုက်တိုက်ခဏတုန်းကဘုံနဂါတို့ဘီပင်အာရီကပဲတိုက်တိုက်ကိုစောင်းခါကပဲတိုက်တိုက်မန္တလေး PDF ပဲတိုက်တိုက်တခြားလူကဲအဖွဲ့လေးတွေရေဘလူးကပဲတိုက်တိုက်ကိုဇွဲတို့ကပဲတိုက်တိုက်ကြားပြူစစ်ကြောင်းကပဲတိုက်တိုက်တိုက်တဲ့စစ်ကြောင်းကတိုက်ဒါမေးကျွန်တော်တို့လိုချင်တာဒါဖြစ်ဖို့လိုတယ်ဒီလိုအကြီးကြီးကနေပြီးတော့ဒီလိုအသေးကြီးဖြစ်သွားဖို့လိုတယ်ဒီလိုအသေးလေးကနေပြီးတော့ဒီလိုသေးသေးလေးဖြစ်သွားဖို့လိုတယ်ဒီလိုသေးသေးကနေပြတ်သွားတာလိုတယ်အားဆိုရင်ဒါဆိုရင်မေးစရာတစ်ခုပေါ်လာပြီ။ NUG ကိုဝေဖန်တိုက်ခိုက်နေပြီ။ NUG ကိုအသုံးမကျပါဘူး။ဥယျာဉ်မှအသုံးမကျပါဘူး။ NUG ရဲ့လူတွေကလုံးဝသုံးလို့မရပါဘူးလို့ပြောနေကြတဲ့လူတွေပြောနေတဲ့စကားတစ်ခုရှိတယ်။ဟာမင်းတို့ကမင်းတို့ NUG MOD တိုက်တာမှမဟုတ်တယ်။တိုင်းရင်းသားတွေတိုက်တာ။အဲ့ဒီစကားကိုသူတို့တကယ်တောင်းယူပြီးပြောသလား။အခုပြီဒီကြီးကြီးကနေပြီးတော့ဒီအသေးသေးဖြစ်တယ်ဆိုရင်ဒီအကြီးကြီးကနေပြီးတော့ဒီအသေးလေးထိဖြစ်သွားအောင်ယနေ့ဖြစ်နေတော့ဖြစ်သွားပြီးဆိုရင်အဲ့ဒါကို MOD ကလုပ်တာမဟုတ်ဘူးဥယျာဉ်မလုပ်တာမဟုတ်ဘူး MOD ကလူတွေဘာမှသုံးမရဘူးအေးပါကဖတွေပါလဖတွေအားလုံးရန်ဖြစ်နေတယ်ဆိုရင်ဒါပေမဲ့လက်တွေ့မှာတော့ဒီအကြီးကြီးကနေဒီအသေးကြီးဖြစ်သွားပြီဒါကျွန်တော် logic ကိုစဉ်းစားကြမယ်နော်အကြီးကြီးကနေဒီအသေးကြီးဖြစ်သွားပြီဒါဆိုအဲ့ဒီအကြီးကြီးကနေဒီအသေးကြီးကိုဘယ်သူလုပ်လိုက်လဲအဲ့တော့အဲ့ဒီ MOD NUG ကိုတိုက်ခိုက်နေကြတဲ့
လူများအားလုံးတို့ကအဖြေရှိတယ်မင်းတို့ MOD တိုက်တာမဟုတ်ဘူးမင်းတို့လေပြောနေတာမင်းတို့ဒီလေလိုင်းအစိုးရမင်းတို့နိုင်ငံသားမှနေနေတယ်မြေပြင်မှာမရှိဘူး Okay ဒီလောက်ကြီးတာနေတော့တေးယူကိုလေလိုင်းအစိုးရဥယျာဉ်မြို့ရဲ့ပကဖတွေမတိုက်ပဲနဲ့အမိုဒီယာမတိုက်ပဲနဲ့ဘယ်လိုမျိုးသေးသွားသလဲအဲ့မှာသူတို့ကပြောတော့တိုင်းသားတွေတိုက်ပြီးသေးကြတာနော်သူတို့ကတိုင်းသားတွေတိုက်ပြီးတယ်လို့ပြောတယ်အေးကိုစကားကိုတောင်းယူတယ်နော်ယူတယ် Okay ရပြီအဲ့ဒီစကားကိုကျွန်တော်ကလိုချင်တာအဲ့ဒါလို့အဖြေရှိလို့ဒါဆိုရင်အမှုကြီးပါစရာမလိုဘဲတိုင်းရင်းသားတွေတိုက်လို့ဒီလောက်သေးသွားရင်အဲ့တိုင်းရင်းသားတွေပဲဆက်တိုက်ရင်နောက်နေ့လည်းဒီလောက်ပြင်မှာပေါ့အဲ့တိုင်းရင်းသားတွေပဲဆက်တိုက်ရင်ကျောက်သွားပြီ2025မှာဘာမှတော့မလိုတော့ဘူးဒါပေမဲ့အဲ့ဒါဆိုရင်ကျွန်တော်တို့လိုချင်တာကပြည်သူတွေလိုချင်တာကဘသူတိုက်တိုက်ဒီအနေထားနေဒီအနေထားပြောင်းကျွန်တော်တို့ကလိုချင်တာ2025မှာပြောမပြောတော့တိုင်းသားတွေတိုက်ပြီးတော့တို့ပြောသလိုအန်ယူဂျီအသုံးမကျလို့တိုင်းသားတွေတိုက်ပြီးလို့ပြီးဘလို့ဘူးသူတိုက်တိုက်လေကျွန်တော်တို့လိုချင်တာတော်လိုင်းတစ်စုံလုံးနေရပြောချင်တာပြောချင်တာကမင်းတို့တိုက်ခိုက်တာမှားနေပြီမင်းတို့အန်ယူဂျီကိုမင်းတို့အသုံးမကျဘူးပြောလေမင်းတို့ကရှုံးနေတယ်စစ်ကောင်စီကသေးနေတယ်ကိစ္စကြီးအဲ့တော့မင်းတို့တိုက်ခိုက်ရမှာအန်ယူဂျီမဟုတ်ဘူးလေအန်ယူဂျီကအသုံးမကျလို့အသုံးမကျတာတော့စစ်တပ်ကတော့တည်တည်လေးပဲကြံနေဆိုရင်နောက်နေ့လေဒါပဲကြံမယ်ဆိုရင်မင်းတို့တကယ်တိုက်ခိုက်ရမှာအန်ယူဂျီမဟုတ်တော့ဘူးလေစစ်ကောင်စီကိုသေးအောင်လုပ်တဲ့လူကိုတိုက်ခိုက်ရမှာမင်းတို့လူပေါင်းမားနေပြီမင်းတို့ဒီတာဂက်ရွေးတာမားနေပြီသူတို့ကအဲ့ဒီစကားပြောရင်ကျွန်တော်မှအဲ့ဒီအဖြေရှိတယ်ပြည်သူကတော့တက်ကုတ်တီးမှာဘာဖြစ်လို့ပြည်သူကစစ်ကောင်စီတောက်သေးလေးပဲလူတော်ဖြစ်တော့ကြံကျင်တာဒါသူမဟုတ်ရင်လုံးဝပြောက်တော့လူကျင်တာအဲ့တော့မင်းတို့ကအဲ့ဒီအန်ယူဂျီအသုံးမကျဘူးလို့ပြောတယ်အန်ယူဂျီက MOD အသုံးမကျဘူးလို့ပြောတယ်ဒါပေမဲ့တကယ်တဲ့စစ်ကောင်စီကရှုံးနေတယ်တသေးလေးပဲကြံနေဆိုတော့မင်းတို့အန်ယူဂျီကိုတိုက်ခိုက်နေလေတကယ်လို့အသုံးကျတဲ့လူတွေကဆက်ပြီးတိုက်နေဦးမှာပဲလीအဲ့တော့မင်းတို့ဒီတာဂက်ယူတာမှားနေပြီဒါဆိုမင်းတို့ကစစ်ကောင်စီဒီလိုဒီလောက်ကြီးရနေပြီတော့ဒီလောက်ဖြစ်သွားတော့မင်းတို့မှမမြင်ကြတာမင်းတို့ကစစ်ကောင်စီဒီလောက်ကြီးရနေပြီတော့ဒီလောက်ပိုကြီးသွားတာကိုမြင်ကျင်တဲ့လူတွေလीမြင်ကြလို့အန်ယူဂျီကိုတိုက်ခိုက်နေကြတာလေဒါပေမဲ့စစ်ကောင်ကြီးဒီလောက်အကြီးရနေပြီတော့ဒီနေ့ဒီအဆင့်ထိကိုဖြစ်သွားတာဟာအန်ယူဂျီအသုံးမကျရင်ဟုတ်ပြီလေအသုံးကျတဲ့လူကရှိနေတယ်လေအဲ့တော့မင်းတို့အန်ယူဂျီကိုဘယ်လောက်ပြောပြောငိုတဲ့ကမင်းတို့အသုံးမကျတဲ့အန်ယူဂျီကိုလာပြောနေတဲ့အတွက်ဒီစစ်ကောင်စီသေးွားတဲ့ကိစ္စဟာအဲ့ဒီလူနေနဲ့မပတ်သက်တဲ့ဖြစ်တဲ့အတွက်တကယ်အသုံးကျတဲ့လူကဆက်တိုက်မှာပဲလေအဲ့ဒီဆက်တိုက်တဲ့လူကဆက်တိုက်သွားရင်စစ်ကောင်စီကတလောက်ပဲကြံမင်းမြစ်ဒီလောက်ကြံနေပျောက်သွားမှာကျွချင်တာမင်းတို့တာဂက်ယူတာမှားနေတယ်သူတို့စကားနဲ့ပဲကျွန်တော်ပြောတာအဲ့တော့ဆိုလိုချင်တာကကျွန်တော်တို့ပြည်သူမှာတော့ကျွန်တော်တို့အမြင်မှာတော့ဒီလောက်ကြီးမားတဲ့စစ်ကောင်စီရဲ့အင်အားကြီးကိုအလဲလောက်ဒီလောက်မနစ်ကဒီလောက်တိုက်လိုက်တယ်ဒီနှစ်မှာဒီလောက်ဖြစ်သွားပြီနောက်နှစ်မှာဒီလောက်ဖြစ်တာပဲလို့ကျင်တယ်။2025မှာလုံးဝပြောက်သွားလို့ကျင်တယ်။ဘသူတက်တိုက်။ဘာဖြစ်လို့လဲ။ကျွန်တော်တို့ပြည်သူတွေအကုန်လုံးယုံကြည်တယ်။အဲ့ဒီစစ်ကောင်စီဆိုတဲ့စစ်အာဏာရှင်ကြီးစနစ်ကြီးမရှိတော့ဘူးဆိုရင်ကျွန်တော်နိုင်ငံကျွန်တော်တို့ကိုဖမ်းနှက်စည်းတဲ့လူတွေမရှိတော့ဘူးဆိုရင်ကျန်တဲ့လူတွေအားလုံးဒီအချင်းချင်းနှိမ့်နှိုင်းယူလို့ရတယ်။ပြောချင်တာကအမှန်တရားဘက်တော်သားတွေလူစကားနားလည်တဲ့လူတွေဖြစ်တဲ့အတွက်စစ်ကောင်စီတဲ့တော့ပူဆိုးစရာအကြောင်းရှိဘူးအဲ့မှာတို့ကတိုက်ခဲ့တဲ့လူကထတ်တက်ခဲ့တယ်အန်ယူဂျီကစစ်ကောင်စီနဲ့ပူဆိုးတယ်မှန်အန်ယူဂျီတိုက်တာမှမဟုတ်တာစစ်ကောင်စီနဲ့ပူဆိုးတာစစ်ကောင်စီကိုအနိုင်တိုက်သွားတဲ့လူတွေတပြောရမှာလीတို့ပဲပြောတယ်အန်ယူဂျီအသုံးမကျဘူးတဲ့အဲ့တော့အန်ယူဂျီအသုံးမကျဘူးဆိုတော့တိုက်တဲ့လူကအန်ယူဂျီမဟုတ်တော့ဘူးဒါပေမဲ့စစ်ကောင်စီကတကယ်ရှုံးနေတယ်ဒါဆိုတို့ဆွဆွဲနေတာလူလွဲနေပြီလीအဲ့တော့အဖြေရရှိရှင်လေးအဖြေရရှိရှင်လေးတို့ဆွဆွဲနေတယ်အခုလည်းမှတက်ရေးနေကြတယ်
အန်ယူဂျီအသုံးမချဘူးပြဿနာမရှိဘူးငါတို့ပြည်သူကအန်ယူဂျီအသုံးချတာမကြတာစိတ်ဝင်စားဘူးလောလောဆယ်စစ်ကောင်စီဒီလောက်အနေထားနေဒီလောက်အနေထားဖြစ်သွားပြီအဲ့ဒါငါတို့ကစိတ်ဝင်စားတယ်အဲ့တော့အသုံးမချတဲ့အန်ယူဂျီဆိုရင်တော့အန်ယူဂျီမဟုတ်ဘဲနဲ့တိုက်တဲ့လူရှိနေပြီပေါ့အဲ့တော့ NUG အသုံးမကျရင်လေဒီစစ်ပွဲကအခုမင်းတို့ပြောတဲ့အနေထားရ NUG အသုံးမကျလဲငါတို့စစ်ပွဲကနိုင်တယ်အဲ့တော့ NUG အသုံးကျခြင်းမကျခြင်းနဲ့အခုတော်လိုင်းရင်းမှာစစ်ပွဲနိုင်ခြင်းကဒါရက်အချိုးမတက်ရတော့ NUG မရှိလဲဒီစစ်ပွဲနိုင်တော့မှာအဲ့တော့ NUG မရှိလဲစစ်ပွဲနိုင်တော့မယ့်ကိစ္စ NUG အသုံးကျခြင်းမကျခြင်းကျွန်တော်တို့ဘာစိတ်ဝင်စားစရာရှိတယ် NUG မရှိလဲ NUG အသုံးမကျလဲဒါတို့ရဲ့ဆွတ်ဆွဲချက်အရာစစ်ကောင်စီကတော့ပဲကြံတော့တာအဲ့တော့စစ်ကောင်စီကိုတိုက်နေတဲ့လူတွေရှိနေလို့ပေါ့အဲ့တိုက်တဲ့လူကသူစက်တိုက်မှာသူ့လို့သူ့လို့မှာပဲလေစက်တိုက်ရင်နောက်နေဆိုရင်ဒါတော့ပဲကြံတော့မှာအဲ့တော့အသုံးမကျတဲ့ NUG ကိုမင်းတို့လက်တိုက်ခိုက်နေတာမင်းတို့တာဂက်မှားနေတယ်အသုံးကျတဲ့စစ်ကောင်စီကိုအင်အားနည်းအောင်လုပ်တဲ့လူကိုတွတ်တိုက်ခိုက်ရမှာလေအဲ့ဒါကြတော့မပြောရဲကြဘူးချစ်ချင်းလေးတော့ကျွန်တော်ထောက်ပြနေတာတော်လိုက်ကြီးကတစုံလုံးကရက်လက်လူချင်းတာကျွန်တော်တို့ကရက်လက်ရက်လက်ကပါလေကြိုက်တဲ့ပြည်သူကိုမေးကျွန်တော်အပါဝင်ကြိုက်တဲ့ပြည်သူအခုဒီမှာနားထောင်နေတဲ့လူတွေအားလုံးကိုလည်းမေးဒီတော်လိုက်ရက်လက်ကဒီမိုကရေစီတွေဖက်ဒရယ်တွေဖက်ဒရယ်ပဋိညာဉ်တွေခဏဖယ်တာဗျာဒါနိုင်ငံရေးစကားလုံးကြီးဟိုတိုင်းပြည်ရှေ့ရေးတွေအနာဂတ်တွေခဏဖယ်တာကြိုက်တဲ့လူကိုမေးစစ်ကောင်စီကိုမမြင်ကြတော့ဘူးအဲ့ဒီစနေအုတ်ချုပ်ရရန်ရကိုမမြင်ဘူးဘာလို့လဲသူတို့ကိုကြောက်လို့သူတို့ကျွန်တော်တို့ကိုကြောက်လာတာဖမ်းမယ်စီးမယ်အမိတ်တွေထုတ်မယ်ဝရမ်းတွေထုတ်မယ်ယာတူးတွေထုတ်မယ်ညှဉ်းပန်းမယ်နှိပ်စက်မယ်သတ်ဖြတ်မယ်စီးပွားဖြတ်မယ်မီးရှို့ပစ်မယ်အိမ်တွေသိမ်းမယ်ယာတွေသိမ်းမယ်လယ်တွေသိမ်းမယ်အဲ့တော့အသုံးမကျတဲ့ NUG ကြီးခင်ဗျားတို့တိုက်ခတ်နေတဲ့ NUG ဒီလောက်အသုံးမကျတာတော့စစ်ကောင်စီကဒီလောက်အဆင်အရည်ဒီလောက်အဆင်ဖြစ်သွားပြီအဲ့တော့ NUG ကျွန်တော်တို့ဘာထိစင်းနဲ့ထက်တွက်စရာလို့လဲဘာလို့ကျွန်တော်လက်ခုတ်လုတ်တိုက်စရာလို့လဲပြစ်ထားလိုက်တော့တကယ်တိုက်တဲ့လူရှိနေပြီတိုက်ပါစေသူတို့ဆက်တိုက်မှာပဲလေပြည်သူတွေတယောက်ချင်းလိုချင်တာကအဲ့ဒီစစ်ကောင်စီကိုမလိုချင်တော့ဘာစစ်ကောင်စီခန့်ထားတဲ့အုပ်ကြီးတွေကိုမလိုချင်တော့ဘူးစစ်ကောင်စီခန့်ထားတဲ့ရဲတွေကိုမလိုချင်တော့ဘူးစစ်ကောင်စီခန့်ထားတဲ့ရင်ထင်းရဲတွေကိုမလိုချင်တော့ဘူးစစ်ကောင်စီခန့်ထားတဲ့စသုံးလို့တွေမလိုချင်တော့ဘူးစစ်ကောင်စီထောက်တန်းနဲ့ထောက်လန်းရေးဆိုတဲ့လူတွေကိုအသေးကြောက်တယ်ဘာလို့လက်ဖမ်းတော့မှာဘူးစစ်ကောင်စီခန့်ထားတဲ့တရားရုံးတွေကိုမလိုချင်တော့ဘူးဖြစ်ချင်တာကစစ်ကောင်စီကိုပြည်သူကမလိုချင်တာအဲ့တော့အန်ယူဂျီအသုံးမကျဘူးမင်းတို့ပြောနေတယ်ဒါပေမဲ့ပြစ်နေတာကစစ်ကောင်စီရဲ့တက်ကတော့ဒီလောက်နေထားနေဒီလောက်နေထားဖြစ်သွားပြီဒါဆိုမင်းတို့ကိုယ်တိုင်အသုံးမကျတဲ့အန်ယူဂျီကြောင့်မဟုတ်တော့ဘူးဆိုတော့တေးကြသွားပြီမင်းတို့ပြောနေတဲ့အန်ယူဂျီကဒါဆိုအန်ယူဂျီကမဟုတ်ရင်လည်းဘာဖြစ်မလဲအသုံးကျတဲ့လူတွေကတော့ရှိနေတာပေါ့အဲ့ဒီရှိတဲ့လူကသူ့လို့သူဆက်လုပ်မှာပဲလေဆက်လုပ်ရင်ဒီလောက်ကြီးတယ်ဒီလောက်ဒီနေ့2023မှာဒီလောက်ပဲရှိတော့တယ်စစ်ကောင်စီကဒီလောက်ပဲကျန်တော့မှာလေနောက်နေ့မှာအဲ့တော့စစ်ကောင်စီတက်တဲ့သခန်းတွေတခုမှမရှိတော့ဘူးဆိုရင်ပြီးသွားပြီလေကျွန်တော်လူချင်းနဲ့တိုက်ပွဲအောင်ပြီပြီးမှသာလေကျွန်တော်တို့ကနပြောတဲ့ဖက်ဒရယ်တွေဒီမိုကရေစီတွေကျွန်တော်လက်သီးချင်းထိုးကြမယ်ဒီချိန်ကျအဲ့ဒါကြောင့်တက်တဲ့ကုံချထိုးကြမယ်ကျွန်တော်တို့ငင်းကြမယ်ခုံကြမယ်စစ်ကောင်စီတဲ့တော့ပိုးဆိုးလာစရာအကြောင်းမမြင်ဘူးဒါကြောင့်ပရိုဒီအခြေကုခံလေညောင်းခံပြီး NUG ကိုလာပြောနေတာအဲ့ဒီသူတို့ပြောတဲ့ NUG ကသူတို့ပြောသလိုအသုံးမကျတယ်ပဲထား MOD အသုံးမကျတယ်ပဲထားပကပအသုံးမကျပြောချင်တာခင်ဗျားတို့စကိုင်းတိုင်းမလွတ်မြောက်လဲတော့သူမှစစ်စကိုင်းကြီးကြနေတာပဲပြောချင်တာကနောက်ဆုံးစကိုင်းတိုင်းတိုင်းပဲကြံခဲ့အောင်တိုင်းပြည်ကလွတ်မြောက်သွားအောင်ပါပြောချင်တာကအဖြေကဘာလဲဆိုတော့အဲ့ဒီလူတွေတိုက်ခတ်နေတဲ့ NUG အသုံးမကျဘူး NUG မှာအရေးချင်းမရှိဘူးဥယျာဉ်ပေါ်အသုံးမကျဘူးဥလီကိုလည်းအသုံးမကျဘူးအဲ့ဒီကအတွင်းဝင်တွေတယောက်မှနိုင်ထူးအောင်အသုံးမကျဘူးအဲ့ဒီပကဖတွေပါဖတွေအသုံးမကျဘူးပ
ခင်ဗျားတို့ဘလို့ပဲပြောပြောလက်တွေ့မြေပြင်မှာဦးကျွန်တော်တို့ဒီနေ့တွေ့နေရတာကတော့ကျွန်တော်တို့ရဲ့ရန်သူစစ်ကောင်စီဟာလက်နက်တွေအများကြီးဆုံးရှုံးနေတယ်။ဟာဝေဇာအပြောက်ကြီးတွေတင့်ကားကြီးတွေမမပေါင်းမြောက်များစွာလက်နက်ပေါင်းမြောက်များစွာတိတ်ခံနေရတယ်ဆုံးရှုံးသွားပြီ။ဘုံမှုချုပ်အပါဝင်တိုင်းမှုကတော်တွေအပါဝင်ဘုံမှုကြီးလေဗယ်တွေဘုံမှုချုပ်တွေတိုက်ပွဲတွေမှာကြာကုန်ပြီ။ဘုံမှုချုပ်ဆိုတာကတမမှုတိုင်းမှုလေဗယ်စစ်တေသာကုတ်ကဲကြီးမူလေပဲကြာကုန်ပြီဘုံဘူးကြီးတွေကြာဆုံးကုန်ပြီတက်ရင်လိုက်တက်ရင်လိုက်ကြာတာပြောချင်တာကရန်သူတက်ကဒီလောက်ကနေဒီလောက်ထိတကယ်ဖြစ်နေပြီအဲ့ဒါဘယ်သူမှငြင်းလို့မရဘူးအဲ့တော့ NUG နဲ့မှမဆိုင်တာ NUG တိုက်တယ်ဆိုရင်တော့ကျွန်တော်တို့စိတ်ပူရတယ်ဒီလောက်ကြီးတဲ့ဟာကိုဒီလောက်ဖြစ်အောင် NUG ကတိုက်ပေးထားတယ်ဆိုရင်ဒီနေ့ NUG အသုံးမကျဘူးဆိုရင်ဒီလောက်ကြီးတဲ့ဟာကနေဒီလောက်ဖြစ်ဖို့ဖြစ်ရနေပြီးတော့ဒီလိုပြန်ဖြစ်သွားနိုင်တယ် NUG အသုံးမကျဘာ NUG တိုက်ပေးထားလေအခု NUG အသုံးမကျလို့တိုက်ပေးထားတာမဟုတ်တာဖြစ်တဲ့အတွက်ဒီလောက်ကြီးကနေဒီလောက်ဖြစ်သွားတာဖြစ်တဲ့အတွက် NUG အသုံးမကျလည်းယူဆိုင်စရာမလိုဘူးအသုံးကျတဲ့လူကသူဆက်တိုက်မယ်ဆက်တိုက်ရင်နောက်နေ့မှဒီလောက်ဒီလောက်ပဲကျန်တော့မှာအဲ့တော့အဖြစ်ရရှိရှင်းလေးအဲ့တော့เสียหรอတားကဲလိုပဲနေပြီเสียหรอတားကဲလိုပဲနေပြီအန်ယူဂျီအသုံးမကျတာကိုကျွန်တော်လက်ကုပ်တီးတယ်ဒီချိန်မှာဘာကြောက်လဲအန်ယူဂျီအသုံးကျခြင်းမကျခြင်းအန်ယူဂျီတော်ခြင်းမတော်ခြင်းကိုကျွန်တော်တို့ပြည်သူကစိတ်ဝင်စားတာမဟုတ်ဘူးကျွန်တော်ပါဝင်လူတိုင်းစိတ်ဝင်စားနေတာဒီလောက်ကြီးတဲ့တက်ကြီးကိုဒီလောက်ဖြစ်သွားအောင်လုပ်ပေးတာကိုကြိုက်တာအဲ့ဒါဘယ်သူလုပ်ပြီးလုပ်ပြီးကျွန်တော်တို့ကကြိုက်တယ်အဲ့ဒီလုပ်ပေးတဲ့လူကိုခေါင်းဆောင်တင်ဖို့အစိုးရလုပ်ဖို့လေကျွန်တော်တို့ကအစင်းသိရှိတဲ့ပြည်သူကဆရာတို့ကအစင်းသိမရှိတာဘာလို့ဆရာတို့က NUG ကိုဝိုင်းလုနေကြတာဆရာတို့က NUG ကနေလုချင်တာပြည်သူကစိတ်ဝင်စားဘူးပြည်သူစိတ်ဝင်စားတာကစစ်ကောင်စီကိုတိုက်ပေးတဲ့လူကိုစိတ်ဝင်စားတာဒါကြောင့်ဒီနေ့ passing of the year ကိုမြောက်ပိုင်းသုံးဖွဲ့ကိုအများစုတောက်ခံတာဟုတ်လားမဟုတ်လား passing of the year ကိုဒါကြောင့်ကျွန်တော်တို့ဒီမြောက်ပိုင်းသုံးဖွဲ့ကိုအများစုကတောက်ခံတယ်ဗိုလ်ချုပ်ကွမ်မော်ကိုဒါကြောင့်အများစုကတောက်ခံနေတာအဘိဓမ္မာတိုက်တဲ့လူပြည်သူကသိတယ်အတင်တော့ကဝေဖန်နေတယ်ပေမဲ့ပြည်သူကပုံသိတယ်ဘယ်သူတိုက်နေလဲဆိုတာပြည်သူကမပြောချင်လို့မပြောတာပဲရှိတာဒါကြောင့်ဒါကြောင့်အဖြေကရှင်းရှင်းလေး NUG တုံးကြတာမကြတာတသက်အဲ့ဒီလိုပြောလို့အသုံးမကျဘူးဆိုတဲ့လူတွေကတိုက်ထားတာမဟုတ်ဘူးသိကြတယ်။အဲ့သူတိုက်ထားတာမဟုတ်သူတို့မှမတိုက်နိုင်မှာတော့ဒီတော်လိုင်းရဲ့ effect မှမဖြစ်တာ။သူတို့အသုံးမကျလဲတော်လိုင်းကြီးကနိုင်နေတာဖြစ်တဲ့တွင်သူတို့အသုံးကျလိုက်ပို့နိုင်လာမယ်။သူတို့အသုံးမကျလဲအခုရှိတဲ့လူကဆက်တိုက်မှာပဲ။အဲ့တော့အဲ့ဒီလို energy တိုက်ခိုက်နေတာဘာအရာမလဲ။ဘာမှမရ။အဖြစ်ရှိရှင်းလေးပြန်ရှင်းရှင်းလေးအဲ့တော့အသင်တို့တိုက်ခိုက်နေခြင်းဟာအသင်တို့ရဲ့အချီးကြီးပဲဘာဖြစ်လို့လဲအဲ့ဒီ NUG အပါဝင်လူတိုင်းလူတိုင်းကသူ့လိုသူလုံးနေတာပြောချင်တာဟာအသင်တို့တိုက်ခိုက်လို့အသင်တို့ဝေဖန်လို့လေတော်လိုင်းကြီးကြီးကမနှောက်နေသွားဘူးဒီကိုပြန်ချုပ်တော့မယ်နော်ဒီအဆင့်ကနေဒီအဆင့်ဖြစ်သွားပြီအဲဒီလိုစက်တိုက်ခိုင်းနေနောက်နေ့မှာဒီအဆင့်ကနေဒီအဆင့်ဖြစ်တော့မှာစစ်ကောင်စီကအဲ့ဒါဘာရောက်လဲလူတိုင်းကသူ့လို့သူလုံးနေတာလူတိုင်းမှာကနတော့ကကျွန်တော်ပြောသလိုပဲရန်သူကတယောက်တည်းသူကတော့ကျွန်တော်တို့အားလုံးကိုအဖွဲ့အများကြီးနဲ့သူကရင်ဆိုင်နေရတာကျွန်တော်တို့တူဦးချင်းကတယောက်ချင်းပဲရင်ဆိုင်ရတာစစ်ကောင်စီဘက်က
သူ့ရဲ့ရန်သူက PDF လည်းဖြစ်တယ် NUG လည်းဖြစ်တယ်ပကဖလည်းဖြစ်တယ်ပအဖလည်းဖြစ်တယ်ပလဖလည်းဖြစ်တယ်ဘုံနဂါလည်းဖြစ်တယ်နော်ဘုံတမဏိလည်းဖြစ်တယ်ရေဘလူးလည်းဖြစ်တယ် KNU လည်းဖြစ်တယ် KN KNL လည်းဖြစ်တယ်နော် KNDF လည်းဖြစ်တယ် KN ရောကရင်ကောမွန်နေလည်းဖြစ်တယ်ဒဝေကလောင်းလုံးစစ်ကြောင်းလည်းဖြစ်တယ်နော်စကိုင်းမှာရှိတဲ့တက်တွေအလုံးစောင်းခါတို့ဘိုးစောင်းခါတို့အကုန် VPN တွေ VR တွေဘုံနဂါအကုန်သူ့ရန်သူဒုနီကမကွေးရအကုန်သူ့ရန်သူချင်းကအကုန်သူ့ရန်သူရခိုင်သူ့ရန်သူကချင်သူ့ရန်သူရှမ်းမြောက်ရှမ်းတောင်ရှမ်းအလေတောင်းပလောင်ကိုကန်ဝမိုင်လာအကုန်သူ့ရန်သူကျွန်တော်တို့ကကြတော့ရန်သူတရားဝယ်ရှိတယ်ဘယ်အဖွဲ့ပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ရန်သူကစစ်ကောင်စီပဲကျွန်တော်တို့ဒီ1 by 1ချရတာခစ်စကားနဲ့လူငယ်တွေစကားနဲ့ပြောရင်ကျွန်တော်တို့ရဲ့1 by 1ထိုးတာသူကကြတော့တယောက်တည်းနဲ့ရန်သူတရားနဲ့တော့ပြန်ထိုးတာအချိန်တိုင်းဘယ်သူနိုင်မလဲတလောက်ရှင်းရှင်းကြီးဖြစ်နေတာအဲ့တော့အဲ့ဒီ NUG ကအဲ့ဒီအများတွေကတယောက်ပဲဖြစ်နေတယ်ခင်ဗျားတို့ NUG ကိုစတိုက်ခိုက်လဲကျန်တဲ့99ရာဝိုင်းထိုးနေမှာပဲမြင်အောင်ကြည့်ပါဝိုင်းတိုင်းနေမှာပဲအဲ့တော့အဓိကကပါလေအဲ့ဒီတိုက်ခိုက်တဲ့လူတွေကအန်တူဂျီကိုအတော့မကြပါဘူးပဲပြောအဲ့မှာကျန်တဲ့99ရောက်သူတို့ပြောလို့မရဘူးလေသူတို့ကျန်တဲ့99ရောက်သူတို့တိုက်ခိုက်ဖို့တည်းသူတို့မှ reason မရှိဘူးအကြောင်းပြချက်မရှိဘူးအဲ့ဒါကျွန်တော်တို့ຫນွေဦးတော်လာရဲ့လျှို့ဝှက်ချက်ပဲအဲ့တော့ຫນွေဦးတော်လာရဲ့မှာစီစဉ်ဆောင်ရွက်ထားတဲ့ပညာရှိပညာတတ်ပေါင်းများစွာစွာအမျိုးမျိုးရှိတဲ့လူတွေမြောက်များစွာဖန်တီးထားတဲ့လျှို့ဝှက်ချက်ပဲအရှိကမြန်မာစကားပုံရှိတယ်လေတန်ရောင်ပြတာဘယ်ပြပြီးတော့ဗာနေကြလဲညာနေကြထဲလိုက်တာပန်နတီကန်တာလေအန်ယူဂျီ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 တကယ်တော့အန်ယူဂျီကိတ်မှာမဟုတ်ဘဲညာကိတ်ထဲမှာနမောရင်နောက်ပြန်နေကိတ်ထဲမှာအဲ့တော့ခင်ဗျားတို့ကဘယ်နဲ့ကံမဲ့ NUG ကံမဲ့ NUG ဝိုင်းတိုက်ကံ NUG အသုံးမကျပါဘူး NUG ထောက်ပံ့တဲ့လူတွေကဘာဖြစ်ပါလဲထောက်ပံ့တဲ့လူတွေကလွှမ်းမိုးပါတယ်ဟိုလူကဒါပေမဲ့အဲ့ဒီ NUG ကိုသွင်းမှာမဟုတ်တာအာဝင်းအောင်ဝင်းအောင်တန်းတို့အောင်တန်းတို့အောင်ဝင်းအောင်ဝင်းအောင်ကံမဲ့တကယ်လည်းဝင်းကံသွားမှာရွှေဘော်နောက်နေတက်ပြီးသွင်းထဲမှာအလေးတန်းကမျိုးလိုက်ဝင်းတက်ပြီးကံမှာအဲ့တော့အဖြစ်အရှိရှင်းလေအကြောတယောက်ကစစောက2023ရဲ့ဏိကုံလို့ပြောပါအဲ့ဒါကိုပြောချင်တာ2023ဏိကုံကြီးဒီလောက်ကြီးတဲ့စစ်တပ်ကြီးဟာအာဏာပိုင်နေတဲ့စစ်တပ်ကြီးဟာဒီလောက်ပဲကျန်တော့တယ်အဲ့ဒါ2023အဘိလိုလေပြည်သူကျွန်တော်တို့ပြည်သူဟာဂျင်းတွေအထက်ခံမဲ့ပြည်သူမဟုတ်တော့ဘူးတော်လာရေးပြီးရင်အန်ယူဂျီမအုပ်ချုပ်ရတော့ဘူးဆိုတော့ကျွန်တော်တို့ကသိနေပြီသားအန်ယူဂျီကိုယ်တိုင်လည်းသိနေပြီသားအဲ့တော့အန်ယူဂျီဟာတော်လာရေးမှာတဏီယာကနေဒစိတ်တွေသားနေတယ်သူတာဝန်သူဝင်ထမ်းနေတာပဲရှိတယ်ဒါပေမဲ့သူဒီအရောက်တရာတဲ့ကတယောက်ပဲရှိတယ်။ညနေ99ရောက်သူ့လို့သူ့လို့နေတာ။ဒါပေမဲ့အဲ့ဒီ99ရောက်ဘူးလေအသိန်းတို့သွားမတိုက်ခိုက်ရဘူး။အသိန်းတို့ဒီတခါလာလဲအန်ယူဂျီသုံးကြဘူး။တခါလာလဲဦးလူကိုလည်းသုံးကြဘူး။တခါလာလဲအန်ဘူဒီသုံးကြဘူး။တခါလာလဲဥယျာဉ်မို့သုံးကြဘူး။တခါပါလဲပကပသုံးကြဘူး။ပါဘူး။အသိန်းတို့ကပြောစရာစကားမရှိတော့ဘူး။တကယ်အဲ့ဒါကဒေါ်လာကြီးအခေရမဟုတ်ဒေါ်လာကြီးမှာတကယ်တိုက်နေတဲ့လူရှိတယ်ရှိလို့လေဒီနေနိုင်တာတို့ချင်တာဟာဆရာနာရှင်ကိုမျက်စိလှဲ့ပြဖို့အတွက်ကဘာကြီးကိုမျက်စိလှဲ့ပြဖို့အတွက်ကုလသမဂ္ဂကိုမျက်စိလှဲ့ပြဖို့အတွက်အ
အိန္ဒိယချင်းအာဆီယံနိုင်ငံခေါင်းဆောင်မျက်စိလက်များဖို့အတွက်အန်ယူဂျီဟာအားလုံးရဲ့အတုံးချခြင်းကိုခံနေရတာဘာဖြစ်လို့လဲနိုင်ငံတကာအစိုးရတွေနိုင်ငံတကာနိုင်ငံရေးသမားတွေကုလသမဂ္ဂသံတမားတွေကအန်ယူဂျီအခုလိုလှုပ်တာမျိုးမှသူတို့ကကြိုက်တာမြေပြင်မှာတိုက်တာသူတို့စိတ်ဖွင့်စားသူတို့ကဘယင်းတစိတ်တော်ဘသူရတာလဲလူပဲသူတို့ကစိတ်ဝင်စားတာအဲ့တော့ NUG ကိုအရှိအဘန်းပြထားပြီးတော့အနောက်ကွယ်ကနေကစ်နေတာကိုဟာအဲ့ဒါဗိုလ်ချုပ်ခွန်မိုးရဲ့ပြူပါပဲဦးဝေဘန်နေတဲ့ကျွန်တော်တို့တွေတဲ့ဦး NUG ကိုတိုက်ခိုက်နေတဲ့လူတွေနဲ့ခေါင်းပေါင်းမြောက်များစွာဖာတဲ့ဗိုလ်ချုပ်ခွန်မိုးတိုင်းသားခေါင်းဆောင်တွေရဲ့ခေါင်းပြေးမှုပဲမြင်အောင်ကြည့်တလောက်အင်အားတောက်တင်းနေစစ်အာဏာရှင်ကိုသူတို့နဲ့ခေါင်းမသာပဲနေဒီနေ့ဒီလောက်အဆင်ရနေဒီလောက်အဆင်ဖြစ်သွားအောင်လုပ်လို့မရဘူးဘယ်သူမှမလုပ်နိုင်ခဲ့ဘူးဦးဝေဘန်နေတဲ့ခေါင်းကျွန်တော်တို့လိုခေါင်းသေးသေးလေးတွေနဲ့သွားအုပ်ချုပ်ရင်ဟိုကရန်သူကတခါလေကြိတ်စားလိုက်အမှုတ်ကြိတ်ပလိုက်မှာဦးဝေဘန်နေတဲ့လူတွေအားလုံးရန်သူကအမှုတ်ကြိတ်ပြီးကောက်စားပလိုက်မှာကျွတ်ကျွတ်ကျွတ်မြည်အောင်စားပလိုက်မှာအဲ့ဒါမင်းငယ်ရေးမှာစစ်ရေးမှာအလိန်အညာအလှည့်အပြောင်းအကွေ့အပြောင်းဘယ်ညာအောက်တို့အပေါ်တို့လှုပ်ထားတာဒါပေမဲ့ကျွန်တော်တို့လူကျွန်တော်တို့ပြည်သူကမြင်တာကရလက်ပဲလို့တာဒါလောက်ကြီးတဲ့ရန်သူစစ်တပ်ကဥဒေလောက်ဖြစ်နေပြီအဲ့ဒါကိုမြင်တဲ့လူများရှိလားဒါလောက်ကြီးတဲ့ရန်သူစစ်တပ်ကဒါလောက်ပဲကြံတော့တယ်ဆိုတာကိုမြင်နိုင်လားဘသူကမမြင်နိုင်ဘူးအဲ့ဒါရှိတရားအဲ့ဒီ2023နေ့ကောင်းပြီအဲ့ဒါ2023နေ့ကောင်းပြီအန်ယူဂျီမဟုတ်ဘူးအန်ယူဂျီကိုတိုက်ခိုက်တဲ့လူများကိုပြောချင်တာအသင်တို့ကိုကျေးဇူးတင်တယ်အသင်တို့ကစစ်ကောင်စီနဲ့မျက်စိလျော်ဝိုင်းပြီးကိုကြရကနေကနေ NUG ကိုဝေဖန်ပေးနေတဲ့အတွက်ကျေးဇူးအများကြီးတင်တယ်အဲကျွန်တော်တို့ဖြစ်ချင်တဲ့ဆန္ဒပဲများများဝေဖန်ပြီးတကယ်တမ်းအစ်စ်ရန်သူကိုဒီလောက်ကြီးတဲ့ရန်သူကိုဒီလောက်သေးသေးဖြစ်မှ NUG လုပ်နေတာပေါ့အသင်တို့ကပြောတယ်လေအသင်တို့အိုးနောက်လောက်ကိုမြို့တော်လိုင်းကြီးကဖောက်စားပလိုက်မှာအဲ့တော့အပြေရပါလေရလက်ရလက်ကပါလေစစ်တပ်ကြဆုံးမှုကအသင်တို့ကတော့အန်ယူဂျီကိုဝိုင်းတိုက်ခိုက်ပြီးပြောနေကြတာငါတို့ဘလို့ကက်လိုက်တယ်ဘလို့ကက်လိုက်တယ်ဟိုဘက်တကယ်စစ်အာဏာရှင်ကအဲ့တော့မပြောတော့ဘူးတရင်တပ်ဖွဲ့တွေအဲ့မပြောတော့ဘူးရဲစခန်းတွေအဲ့မပြောတော့ဘူးဘယ်ရဘယ်ချင်းဘယ်ရနေကောင်းကင်ရနေဒရုန်းလာမှမသိဘယ်ချင်းဘယ်သူကလာပြီးဘုံခွဲမှမသိကျွန်တော်တို့ဖြစ်ချင်တာအဲ့ဒါသီးရက်ကောင်ထွက်ခဲ့ဇန်းလို့စိန်ခေါ်ခဲ့တယ်ဆရာနာရှင်ကလူတွေဒီနေ့ဘာတွေဖြစ်နေပြီလဲအန်ယူဂျီကအသုံးကျစရာမလိုဘူးဘယ်သူကမှအန်ယူဂျီလည်းသူရောကောင်းလို့တတ်မှတ်ထားတာမဟုတ်အသင်တို့ကိုယ်တိုင်အန်ယူဂျီကိုသူရောကောင်းလို့တတ်မှတ်ပြီးတိုက်ခိုက်နေတာအသင်တို့ကိုယ်တိုင် NUG ကိုအားကိုးလို့ NUG ကိုလေးစားလို့ NUG ကိုကောင်းစေချင်လို့တိုက်ခိုက်နေတာကျွန်တော်တို့ပြည်သူကအဲ့ဒါကိုစိတ်ဝင်စားဘူးကျွန်တော်တို့ပြည်သူကစိတ်ဝင်စားတာဒါလောက်ကြီးတဲ့ဖွဲ့ရနေဒါလောက်တေးအောင်လုပ်ပေးတဲ့လူတွေစိတ်ဝင်စားတာက
ဒါကြောင့် passing of the year ကိုကျွန်တော်တို့ယူပါမယ်ပြည်သူများခင်ဗျာညီနောင်မှာမိတ်၃ဘွဲ့တီ favor အများဆုံးရထားတယ်ဒါမဲ့တချေပူဇော့ကွန်မောပူဇော့မာဝီကြည့်လိုက်ပါအဲ့မှာ energy တရားမှမပါဘူးဘယ်သူမှဥယျင်မုံဆိုပြီးအများကြီးလည်းမပြောဘူးဘယ်သူမှဥလစ်ကိုလည်းလည်းမပြောဘူး MOD လည်းမပြောပကဖလည်းမပြောပြောကြတယ်တရားနှစ်ယောက်ပေါ့အများဆုံး favor ကဘယ်သူလဲဒါလောက်ကြီးတာကိုဒါလောက်သေးအောင်လုပ်ပေးတယ်လို့ပြည်သူကသိတယ်ပြည်သူကထမင်းစားနေတာခင်ဗျာအသင်တို့လဲသလောက်အသင်တို့နားလဲသလောက်ကျွန်တော်တို့ပြည်သူအကုန်သိတယ်မပြောချင်လို့မပြောကြတာအဲ့တော့အခုကျွန်တော်တို့ passing out the year ကိုယူနေတယ်အဲ့ဒီနောက်မှာအဓိပ္ပာယ်တွေအများကြီးရှိတယ်ဒါကြောင့်ဘုဇုတ်ကံမောညီနောက်သုံးဘွဲ့ဘုဇုတ်ထွန်းမြင်နိုင်ဘုဇုတ်တာဖုံးကြော်တင်တယ်နော်နောက်တစ်ယောက်ကျွန်တော်နာမည်ညီမမယ်ထားပါတော့ညီနောင်သုံးဘွဲ့ရဲ့ဘုဇုတ်ဒီပြီးတော့ဘုဇုတ်မာဝီအဲ့ဒီ၄ယောက်တည်းရပဲကျွန်တော်တို့ယူရောမှာအဲ့ဒီ၄ယောက်ကိုဒီနေ့အစုတ်တင်သွင်းနေအဲ့ဒီကနေကျွန်တော်တို့ယူရောမှာကန့်ကွက်တဲ့လူရှိပါသလားအခုကျွန်တော်ပြောတဲ့ဘုဇုတ်ကံမောညီနောင်သုံးဘွဲ့ရဲ့စစ်ဦးစီးချုပ်၃ယောက်ပြီးတော့ဘုဇုတ်မာဝီဒီ၄ယောက်ကိုကျွန်တော်တို့စကားတင်ယူရောမယ်ကန့်ကွက်မဲ့လူရှိပါသလားကျွန်တော်အဲ့ဒါ response လုပ်ပေးပါဒါမှဦးကျွန်တော်ကပြောတဲ့စကားကအတိတ်ပဲရှိမရှိဆိုတာအတိတ်ပဲရှိမယ်ဦးကျွန်တော်တို့ကျွန်တော်ဒီဥစ္စာပြောနေတာဦး၃ရက်၄ရက်ရှိပြီအဲ့တော့ personal တော့ဒီရဲ့စကားတင်၄ယောက်ပဲကြံနေဘုဇုတ်ကံမောညီနောင်မအမိတ်၃ဖွဲ့ရစေဦးစီချုပ်၃ယောက်၄ယောက်ပြီးတော့ဘုဇုတ်မာဝီ၅ယောက်ပေါ့ဒီ၅ယောက်ကိုကျွန်တော်တို့မဲခွဲတော့မယ်အဲ့တော့အဲ့ဒီ၅ယောက်ကိုကျွန်တော်တို့ final နောက်ဆုံးစကားတင်စည်းရင်တင်သွင်းတာကိုကန့်ကွက်မယ်လူရှိပါလားရှိဘူးအဲ့ဒါအဖြစ်ပဲခင်ဗျားတို့ NUG တို့တိုက်ခိုက်ဝေါ့တို့တိုက်ခိုက်ခင်မင်းမစားနဲ့တနေကုန်တိုက်ခိုက်နေကျွန်တော်တို့ပြည်သူကယူကိုမဆိုင်ဘူးကျွန်တော်တို့တည်တဲ့ပြည်သူကဘယ်သူကအဓိကလဲဆိုတာအဲ့တော့တရားကန့်ကွက်ပါတယ်ကန့်ကွက်ပါတယ်ဆရာတရားကမရှိပါဘူးအဲ့ဒါအပါစင်း of the year မှာဒီ၅ယောက်ကိုကျွန်တော်တို့အစုံတင်သွင်းတယ်၅ယောက်လုံးကိုပူပေါင်းပေးမလားတူဦးချင်းကိုပေးမလားဒါကျွန်တော်တို့မဲခွန်းမယ်ဒါဒီနေ့ရေမနေ့ပြင်ရေကျွန်တော်တို့ဒါစဉ်းစားကြမယ်အဲ့တော့ဒီနေ့29ရေမနေ့ပြင်30 31ရေနှစ်ရက်ကြာနေတယ်အဲ့ဒီ၅ယောက်လုံးကိုပေးမလားပူတွဲပြီးပေးမလားဒုစီမို့တယောက်ချင်းကိုကွဲပေးမလားနောက်2ယောက်3ယောက်ပူပေါင်းပေးမလားဒီ၅ယောက်ပဲကြာနေအဖြစ်လို့လေပြည်သူကနိုင်ကျင်တာပြည်သူမှာကျွန်တော်တို့ပြည်သူမှာ bias မပါဘူးအန်ယူဂျီကိုထောက်ခံစေရေမုံကိုကောင်းစေဥယျာဉ်မုံကိုကောင်းစေဇင်မောင်းကိုအဲ့လိုစိတ်တက်မရှိဘူးကျွန်တော်ပြည်သူကနိုင်ကျင်တာနိုင်သူတို့နိုင်အောင်ဘယ်သူလုပ်ပြီးလဲပြည်သူကသိတယ်ဒီ9ယောက်ပဲလက်ရှိမှာ2023မှာဒီ9ယောက်ကမိမ့်မယ် KNA လေးပါပါတယ်နော် KNA လေးပါတယ်ပြီးတော့ချင်းဖွဲ့တွေပါပါတယ်တခြား PDF အသေးသေး LDF တွေပါတယ်ဒါပေမဲ့အခုကျွန်တော်ပြောတာfinally အများစုသဘောတူတာဒီ9ယောက်ပဲအန်ယူဂျီကပါလို့မရဘူးလေကျွန်တော်ပြောတော့ပြောပြီးသားအန်ယူဂျီကအသုံးမချဘူးပြောတာလေအန်ယူဂျီမှာဘယ်စစ်ဦးစီးချုပ်လဲတရားမှမရှိဘူးစီးရင်နိုင်တာလေကွာအဲ့တော့အန်ယူဂျီကဒီစကားတွေထဲမှာပါခွင့်မရှိဘူးပါလည်းမပါဘူးအများစုလည်းမဲမပေးဘူးဒါအရှိတရားပဲအဲ့တော့အများစုမဲမပေးရလို့ခင်ဗျားတို့တိုက်ခိုက်ခင်ဗျားတို့လို့တိုက်ခိုက်ကြရမှာအဲ့တော့ဘုဇုတ်ကံမောဘုဇုတ်ထွန်းမြင့်နိုင်တောင်းပလောင်စေဦးစီးချုပ် MNDA ကိုကန့်စေဦးစီးချုပ် KNDF ဒုတိယစေဦးစီးချုပ်ဘုဇုတ်မာဝီဒီ9ယောက်ကိုကျွန်တော်တို့Person of the year အဖြစ်နောက်ဆုံးစကားတင်ယူချေလိုက်တယ်
ကျွန်တော်ကျွန်တော်တို့ရဲ့ဒီထိုင်ဝိုင်းကနေကျွန်တော်ရဲ့ထိုင်ဝိုင်းကနေကျွန်တော်ပြည်သူတွေအားလုံးကဒါပြီးခဲ့တဲ့ရက်ပိုင်းမှာဒါပြောထားတဲ့ထောက်ခံချက်ရအဲ့ဒါကိုဒီနေ့ရဲ့မနေ့ဖြစ်ရင်တပတ်ခါရဲ့မှာကျွန်တော်တို့ကသူဦးချင်းကိုပေးမှလားတစ်ဖွဲ့လုံးဒီ9ယောက်လုံးကိုပေးမှလားဆိုကျွန်တော်တို့ဆက်ပြီးတော့မေးကွက်ကြမယ်အဲ့တော့အများအုပ်ကအများစုကတော့ပူးတွဲပေးဖို့ပြောဆိုနေကြတယ်သူတချို့ကလည်းဒါတူးချင်းပေးဖို့ပြောဆိုနေကြတယ်တချို့ကလည်းပုံစံမှာဝီဝဲတောက်လျှောက်တောက်ခံတယ်တချို့ကပူးတွဲပေးဖို့ပြောတယ်အများစုကတစ်ဖွဲ့လုံးကိုပေးဖို့ပြောတယ်တချို့ကပုံစံမှာဝီကိုပေးဖို့ပြောတယ်အဲ့တော့မဲကတော့အပြိုင်ပါခွဲလို့မဖြစ်ဘူးတဲ့ပူးတွဲကသိမြတ်တယ်တဲ့ဟုတ်တယ်ရောငါးပါတဲ့ပူတွဲပါတဲ့ပူတွဲပေးဖို့ကောင်းတယ်ငါးရလို့ပေးတာကောင်းတယ်ပူတွဲဆောက်ရစေခြင်းတယ်မာဝီမာဝီလို့ပြောတဲ့လူရှိတယ်ငါးရလို့ပြောတဲ့လူရှိတယ်ပူတွဲလို့ပြောတယ်ပူတွဲပေးပါပူတွဲမပေးခြင်းဘူးငါးရမာဝီအားလုံးပူတွဲပေးပါပူတွဲပေးပါပူတွဲပေးပါတူတဲဆိုရင်တော့ကွမ်မော်ပါတဲ့ဘုရုပ်ကွမ်မော်ပါပူတွဲပေးပါစူပေါင်းကြီးစီအင်အားပါတယောက်တည်းဆိုမသေးတော့ပါပူတွဲပေးပါပူတဲဆိုပိုကောင်းပါလေခရင်ဒီမာဝီလူနေစုဖြစ်ပြီမြေတော်လိုင်းကိုအစကတည်းကတက်ပေါ်ရလို့ကိုမာဝီကိုထောက်ခံနေတဲ့မဲပေးစနစ်ပါဆရာပူတွဲပေးပါပြည်တော်စုဖြစ်လို့9ရောက်တယ်ပူတွဲကခိုင်းပါတယ်ပူတွဲပေးပါပူတွဲပေးစီခြင်းနဲ့ငါပူတွဲပေးပါ9ရောက်လုံး9ရောက်လုံးကိုမဲပေးပါဗျာ9ရောက်လုံးကိုပူတွဲပေးပါသူတရားသူသူပြည်မြေတပြေလုံးတွက်ဆိုရင်အဲ့လူတွေကမပေးလို့မရဘူးတပြေလုံးတွက်ဆိုဘယ်သူမှပေါင်းမဝင်သေးဘူးတဲ့9ရောက်လုံးပေးပါစီလုံးချင်းဒီအင်အားတဲ့ကျွန်တော်ပြောပြီးသားနော်ဒီလောက်ကြီးတာကိုဒီလောက်သေးအောင်လုပ်ထားတာတပြေလုံးလုပ်ထားတာမဟုတ်ဘူးအဲ့ဒီ9ယောက်ကအဓိကလုပ်နေတာကိုဒါနဲ့လူတွေလည်းလုပ်တာပေါ့လေဒါမဲ့လူအကြိုက်များဆုံးကဒီ9ယောက်ပဲနော်အဓိကကကျွန်တော်တို့ကဖက်ဒရယ်ကိုစိတ်ကူးကျင်နေတာမဟုတ်ဘူးဒီမိုကရေစီကိုစိတ်ကူးကျင်နေတာမဟုတ်ဘူးလက်တက်ပြီးလုပ်တာလက်တွေကဘယ်သူလုပ်လဲဒီလောက်ကြီးတဲ့ဆက်အာဏာရှင်ကိုဒီလောက်သေးသေးလေးဖြစ်အောင်လုပ်လိုက်တာစုပေါင်းကောင်းဆောင်မှုပြအားလုံးဟူတဲ့ပြပါတဲ့အကုန်လုံးကိုပြပါတဲ့ဟူတဲ့ကပူစီလုံးနေတဲ့ဘူကျုပ်ထုံးမြင့်နဲ့ကိုပြတယ်ဗျာတဲ့သူကပိုးစွာလို့တယ်ချစ်ဖို့ကောင်းနေငါရောက်လို့ပေါင်းပြီးကြည်ကြည်ပါအောင်ဆုပ်ပြီးလက်သီးနဲ့ထိုးမဲ့ပွဲတဲ့နင်းမြေဖြန့်ပြီးငါရောက်ပွဲစီမံပေးပါတဲ့ငါရောက်ပဲတဲ့ 5 plus KN ကိုပူတဲ့ပြပါတဲ့ဟုတ်ကဲ့ပါပူတဲ့ပြပါကောင်းကတော့ဘူကျုပ်ကံပေါ်ပါအတွေ့အကြုံကပါရှိတာဘူကျုပ်ကံပေါ်သူ့ရဲ့ကောင်းပေါ့ဖက်ဒရယ်ဆိုင်မှုပူတွဲပဲတဲ့ဘူကျုပ်နေရာကတော့လူယူသေးရှူသေးဖြစ်တဲ့ဘူကျုပ်ကံပေါ်တဲ့5 plus 5 plus 5ပြည်နေတဲ့အတွက်အကျိုးပြုအောင်လေးစားရ5 plus ပါတဲ့လက်တွဲမဖြုတ်ကြေးပူတွဲပဲတဲ့5 plus 5 in 1 5 plusဒါပြည်သူရဲ့ response ပဲခင်ဗျာအဲ့တော့ energy ကိုတိုက်ခိုက်နေတဲ့လူတွေလက်ခုပ်တီးတော့လေခင်ဗျားတို့တိုက်ခိုက်တဲ့တိုင်ကျွန်တော်တို့ energy ကိုမပေးဘူးမတော့ energy မပါပဲနဲ့လေဒီဟာကြီးခင်ဗျားတို့စကားပေါ့နော်ခင်ဗျားတို့တိုက်ခိုက်နေ energy အသုံးမကျပါဘူး energy ကပကပတယ်ဟုတ်ပြီခင်ဗျားတို့စကားနဲ့ခင်ဗျားပဲအဲ့ဒီ energy အသုံးမကျပြီမဲ့လေဒါလောက်ပဲကြံတယ်ဒါလောက်ပဲကြံတာကိုတကယ်လက်တွေ့လုပ်တဲ့လူတွေကိုပြည်သူကသိတယ်ပြည်သူပေးနေကပြုတ်လေးနဲ့ထိကျပြင်းတဲ့ဗိုလ်ချုပ်ကမော်တဲ့ five better than one နဲ့တီအန်လေဘူအန်ယူဂျီကိုတက်မလိုက်တီထောင်ပေးထားတာတဲ့ five plus five မာဝီကိုကြိုက်တယ်ပူတွဲပဲတဲ့ five plus လက်ငါးချောင်းမှာတော်လိုင်းကြီးနေသူ့အားလုံးကိုကြိုက်တယ် five plus နောက်ွယ်က KI ကောင်းစော်တွေကိုပေးမယ်ကောင်းစော်တွေကပူသီးတယ်တယောက်တည်းတစ်ဖွဲ့တည်းပြီးတနေငယ်လုံးမအောင်မြင်နိုင်ပဲ five plus ဗိုလ်ချုပ်ကမော်ပါ leader of the dn dnl dnl ရဲ့ကောင်းဆောင်များကောင်းဆောင်တဲ့ five plusဘုဂျုံမာဝီစကားပြောတာလေးကချစ်ဖို့ကောင်းတယ်ငါးယောက်ပါငါးယောက်ပါအဲ့တော့ဒီပြည်မှာဥဆောင်နေတဲ့ကုမာဝီကိုအယမ်းကြိုက်တယ်အဲ့ဒါယူတော့မနိုင်ပါနဲ့နော်အယမ်းကြိုက်တယ်လို့ပါအယမ်းကြိုက်တယ်ရ
KNU လည်းမထားခဲ့ပါနဲ့မထားပါဘူး KNU ကကျွန်တော်ပြောတယ်လို့ favorite ထဲမှာတော့မပါဘူးပေါ့ဒါပေမဲ့ KNU ထဲမှာလည်းပူတွဲထဲမှာပါပါပေါ့နော်တမောကဆရာကြပါတယ် KSS ကခိုင်ပါတဲ့ခံယူချက်နေတယ်မသိမရင်းမရရက်တည်ခဲ့တာ 5 plus ပါဦးစီးချုပ်ကောင်စီမှာ9ဦးထားပြီးဗိုလ်ချုပ်ကံမကိုမာဝီကိုပတုပါမဟုတ်ပါဘူးဦးစီးချုပ်ကောင်စီမှာ KNU တို့ဘာလို့ပါရမှာပါနော်ဒါကကျွန်တော်ပြောတယ် passing of the year ကိုယူနေတာ vote လို့ရတယ်လေဦးလေးလုံးမှာပါ vote လုံးမှာပါကျွန်တော်ပြောသလို30 31မနေ့ပြင်တပတ်ခါမှာကျွန်တော်တို့ဖုန်းလုံးမှာပူတွဲပဲဗိုလ်ချုပ်လီကြောင်းဝင်ကိုပေးကြပါတယ်တဲ့ပူတွဲပေးပါတဲ့ငောက်တဲ့ကအချင်းချင်းပြန်ပြီးမဲပေးကြပါတဲ့စစ်ကောင်စီကိုတိုက်နေတဲ့သူအားလုံးကိုကြိုက်ပါတယ်တဲ့ညီနောင်ငါးပေါ်ပြည်တော်ဖော်ကြမယ်တဲ့ကောင်းလိုက်တဲ့စကားပါညီနောင်ငါးပေါ်ပြည်တော်ဖော်ကြမယ်ငါပူတွဲပဲကျွန်တော်ခင်ရင်ပါခင်ယူမပါပါဘူးတဲ့ဟုတ်ကဲ့ပါမရှိရှိတာလေးနဲ့ဆောင်ရွက်နေကြတဲ့အဖွဲ့တွေကိုပါဒီနေ့ကနေရှိနေပါတယ်ဆိုတော့ပြောပြပါနော်ပူတွဲပဲနော်တဲ့ပူတွဲပေးပါကန့်ကွက်စရာမရှိပါဘူးတဲ့5 plus မာဝီမင်္ဂလာပါ5 plus အမှန်ကန်တဲ့အကြံပံကိုပြည်သူတွေကခွဲမယ်ပူတွဲအဲ့ဒါအရှိတရားခင်ဗျာဒါပြည်သူရဲ့သဘောထားအစင်အမှန်ပဲကျွန်တော်ပြောပြတာပြည်သူတွေအားလုံးထမင်းစားနေတာကိုယ်နဲ့သိတဲ့အတွေ့အကြုံသူတို့စိတ်မတိုက်ရေလို့ဝင်မတိုက်တာပဲရှိတယ်အတိညာနေရှိတယ်ဂျင်းတက်လို့မရဘူးဘယ်သူကအတိကလည်းပြည်သူအားသိတယ်အဲ့တော့အတင်းတို့ NUG နဲ့တိုက်ခိုက်ပြီးရန်ပြင်းပြီးကြံခဲ့ကြတော့ကျွန်တော်တို့ပြည်သူကတော့ဒီလောက်ကြီးကြီးကနေဒီလောက်သေးသေးလုပ်ပေးတယ်အဲ့ဒါနေဒီလောက်သေးသေးလုပ်ပေးမယ့်လူကိုပဲကျွန်တော်တို့ကဆက်ပြီးအားကိုးမှာရှင်းရှင်းလေးပဲအလုံးကိုချစ်တဲ့ငါ့ကိုလက်သီးဆုပ်ထားတယ် 5 plus လီကြောင်းဝင်လက်ကြိုက်တယ် 5 plus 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 အဲ့ကြောင့်အလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်။ဒါကျွန်တော်ဒီညနေ live ကိုဒီလောက်နဲ့ဆုံးသတ်မယ်။မဖြစ်30ရက်နေ31ရက်နေဒီကြမှာသေးတယ်။အဲ့တော့ဒီနေ့29ရက်နေ့ညနေမှာကျွန်တော်တို့စကားတင်9ဦးကိုတင်သွင်းလိုက်ပါပြီ။ဗိုလ်ချုပ်ကမော်ဒါတော့ညီနောင်3ဖွဲ့ရဲ့ဗိုလ်ချုပ်ကြီး3ယောက်4ယောက်ရှိသွားပြီ။ plus ဗိုလ်ချုပ်မာဝီနော် KNDM မှာဆိုရင်သူစီဦးစီကိုကွန်ပျူတာတို့ပါလို့ရေးဒါပေမဲ့ပြည်သူကဗိုလ်ချုပ်မှာဘူးကိုပို့ချစ်တယ်ပြည်သူရွေးချယ်တာလေတော့ကျန်တဲ့ KNU တို့တခြားချင်းဖွဲ့တို့ပါလို့ရှိပါသေးတယ်ဒါပေမဲ့ person of the year ဒီပြည်သူအများစုရဲ့ရွေးချယ်မှုလေအဲ့တော့လူတိုင်းအားလုံးကတော့ပြီးလို့မဖြစ်နိုင်သေးဘူးလေအဲ့တော့ favor တော့ရှိတယ်ဖြစ်တယ်အဲကြောင့်ဒီ9ဦးကိုနောက်ဆုံးစကားတင်ကျွန်တော်တို့ကရွေးချယ်ထားလေစကားတင်မှာအဲ့ဒါကိုကျွန်တော်တို့မဲကွဲမယ်သူဦးချင်းပေးမှာလားအဲ့ဒီ9ဖွဲ့လုံးပေးမှာလားဒါဒီနောက်နေ့ကျရင်ကျွန်တော်တို့မဲခွဲမှာပါအဲ့တော့ဟုတ်ပါတယ်ဘယ်သူမှကျွန်တော်တို့မမေ့ပါဘူးဒါပေမဲ့ပြည်သူအများစုရတာ final ပေါ့နော်တို့ရည်မှမပါတဲ့လက်နဲ့ကင်နေဒါတွေကနောက်မှစဉ်းစားမယ်ဗျာကိုနိုင်ဖို့ကအရင်လုံးအောင်အဲ့ဒီကိစ္စတွေခဏဖက်ခဏထားတာ哦နော်အားလုံးကိုထောက်ခံပြီးသားဥဆောင်မဲ့ခေါင်းဆောင်ကိုရေးနေတာပါနော်ဟုတ်ပါတယ်အလုပ်ကိုထောက်ခံထားပြီးသားပါတဲ့ဥဆောင်မဲ့ကောင်းဆောင်ကိုရေးနေတာပါတဲ့ NUG ဆိုတာအပေါ်ကလန်ထားတဲ့ဖဲတစ်ချက်ပါအနောက်မှောက်ထားတဲ့ဖွဲ့ဖဲတွေရှိတယ်အဲ့ဒီစကားအမှန်မှာ30 20 consistency အားလုံးကိုလေးစားလက်ပါတလန်စုလေး NUG ကကျွန်တော်တို့အစိုးရပါကျွန်တော်ပြောပြသတာအခုဒီကိစ္စ NUG ကိုကျွန်တော်တို့ကသူတို့အသုံးမချဘူးပြောအသုံးမချသလိုပဲထားတာအရေးမကြီးဘူးကျွန်တော်တို့အရေးကြီးတာကဒါကြီးကိုဒီလိုဖြစ်အောင်လုပ်ပေးမယ်လို့အရေးကြီးတာအဲ့တော့ဒါတွေကတို့ကျွန်တော်တို့ကိုလာလှည့်ရင်ကျွန်တော်တို့ကတို့နဲ့လှည့်တတ်တယ်ဒါကိုကျွန်တော်ကဆိုလိုချင်တာအဲ့တော့မနေ့ကဘယ်ချိန်လွှင့်လဲဆိုတော့မနေ့ကရန်ကုန်ချိန်နေ့လေ2:00 ခွဲလောက်ရှိမှတင်တယ်နော်စစ်ကြုံဘွားကလွှင့်ချင်ပြီအလုံးညီပါသတန်လေးပါပြည်သူတွေကချစ်တယ်အဲ့တော့NUG မှာစစ်ဦးစီးချုပ်မရှိဘူးလေကျွန်တော်ပြောပြတာ NUG ကစစ်ရေးနဲ့မဆိုင်ဘူးအဲ့တော့ PDF ကလေးတွေပါတယ်အကောင်လုံးပါတယ်ဒါကြောင့်အရင်နေ့တွေကကျွန်တော်တို့လူတိုင်းနာမည်ကိုပြောခိုင်းတာလေပြပြီးပြီအခုကကျွန်တော်စကားတင်ကတော့အကောင်လုံးပေးလို့မဖြစ်နိုင်တာနော်အဲ့တော့စကားတင်က Person of the Year 2023ရဲ့ပြည်သူအကြိုက်ဆုံးပြည်သူ favor ဖြစ်ဆုံးဒီဦးတော်လာရေးရဲ့သူရဲ့ကောင်းများပေါ့ဒုတိယမဟုတ်လေ Person တဲ့တာအကောင်းဆုံးစုပေါ့အဲ့တော့
တော့ကျေးဇူးအများကြီးတင်ပါတယ်နောက်နေ့ကျရင်ကျွန်တော်တို့ဆက်လက်ပြီးရွှေ့ကြမှာပါအားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လောက်သွားမှာမို့လို့ပါ